ဖိတ်ကြားထားသောလူကြီးမင်းများအားလုံးမင်္ဂလာပါလို့ရှေ့ဦးစွာနှုတ်ခွန်းဆက်တာချင်ပါတယ်။ယနေ့ညကျင်းပတဲ့46နှစ်ပြည့်စလိုက်တမောင်ဦးအခမ်းအနားအစီအစဉ်ကိုအခမ်းအနားမှုဖြင့်ကျမမိုင်ထွေးစာခင်မှာဆောင်ရွက်သွားမှာဖြစ်ပါတယ်။46နှစ်ပြည့်စလိုက်တမောင်ဦးနေ့အခမ်းအနားဇွန်လ26ရက်နေ့2022ခုနှစ်အချိန်ည8:00နာရီခွဲမှစတင်မှာဖြစ်ပါတယ်။အခမ်းအနားအစီအစဉ်အရအခမ်းအနားအစီအစဉ်တွေကိုဖတ်ကြားသွားမှာဖြစ်ပါတယ်။အခမ်းအနားအစီအစဉ်1အခမ်းအနားအစီအစဉ်ဖတ်ကြားခြင်းအခမ်းအနားအစီအစဉ်နဲ့အခမ်းအနားဖွင့်လှစ်ကြောင်းကြေညာခြင်းအခမ်းအနားအစီအစဉ်3စလိုက်တမောင်ဦး၏အထုပ်ပတိ documentary ပြသခြင်းအခမ်းအနားအစီအစဉ်4စလိုက်တမောင်ဦးနှင့်တကွစစ်အာဏာရှင်စနစ်ဆန့်ကျင်တော်လှန်ရင်းကြောက်ဆုံသွားသောအာဇာနည်သူရဲကောင်းများအားအလေးပြုခြင်းခမ်းနားစီစဉ်ကစလိုက်တမောင်ဦးနေ့အခမ်းအနားပြုလုပ်ရခြင်းရည်ရွယ်ချက်အားခကတဥက္ကဋ္ဌစလိုက်ထန်းနိုင်မှပြောကြားခြင်းအခမ်းအနားစီစဉ်6အမျိုးသားညီညွတ်ရေးအစိုးရနိုင်ငံတော်ယာယီသမ္မတမှမိန့်ခွန်းပြောကြားခြင်းအခမ်းအနားစီစဉ်9 1949ကျောင်းသားကောင်းဆောင်ပါမောက္ခဒေါက်တာစလိုင်းထွန်းတန်းမှမိန့်ခွန်းပြောကြားခြင်းအခမ်းအနားစီစဉ်8ပေးပို့လာသောတဝန်လွှာများအားသက်ဆိုင်ရာအဖွဲ့အစည်းအသီးသီးမှဖတ်ကြားခြင်းအခမ်းအနားစီစဉ်ကို Federal Law Academy Principal and Legal Aid Network Founder တင်မောင်ဦး A Forgotten Hero of Asia ရေးသားပြုစုသူဦးအောင်ထူးမှမိန့်ခွန်းစကားပြောကြားခြင်းအခမ်းအနားစီစဉ်30အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံအထွေထွေအတွင်းရေးမှူးနော်ဆဲဆဲမှမိန့်ခွန်းပြောကြားခြင်းအခမ်းအနားစီစဉ်7ပေးပို့လာသောတဝန်လွှာများအားသက်ဆိုင်ရာအဖွဲ့အစည်းတည်တည်မှဖတ်ကြားခြင်းအခမ်းအနားစီစဉ်7အမျိုးသားညီညွတ်ရေးအစိုးရ Federal ပြည်ထောင်စုရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာလမိုးစခေါမှမိန့်ခွန်းပြောကြားခြင်းအခမ်းအနားစီစဉ်73မြန်မာနိုင်ငံလုံးဆိုင်ရာချင်းကျောင်းသားများသမဂ္ဂ၏စလိုက်တမောင်ဦးနေ့ထုတ်ပြန်ချက်အားဖတ်ကြားခြင်းအခမ်းအနားစီစဉ်14ကျေးဇူးတင်စကားပြောကြားခြင်းအခမ်းအနားစီစဉ်15အခမ်းအနားပြီးဆုံးကြောင်းကြေညာခြင်းတို့ဖြစ်ပါတယ်ရှင်အခမ်းအနားစီစဉ်နေ့အရာ46နှစ်ပြည့်စလိုက်တမောင်ဦးနေ့အခမ်းအနားဖွင့်လှစ်ကြောင်းကြေညာအပ်ပါတယ်ရှင်အခမ်းအနားစီစဉ်3အရစလိုက်တမောင်ဦး၏အထုပ်ပတ္တိ documentary ပြသခြင်းဖြစ်ပါတယ်ရှင်ယနေ့ဇွန်လ26ရက်နေ့ကမကြားသဖြင့်ဖိနှိပ်အုပ်ချုပ်မှုကိုအသက်ပေးကြော်လန့်ခဲ့တဲ့သူရဲကောင်းတဦး၏အောက်မေ့ပွဲသမိုင်းဝင်နေ့လေးတစ်နေ့ဖြစ်ပါတယ်။သူဟာချင်းတိုင်းရင်းသားစလိုင်းတင်မောင်ဦးဖြစ်ပါတယ်။စလိုင်းတင်မောင်ဦးကို1950ခုနှစ်နိုဝင်ဘာလ9ရက်နေ့မှာအဖဦးလာတင်နဲ့အမိတော်နှင်းမြိုင်တို့မှတောင်ငူမြို့၌မွေးဖွားတတ်ဆင်ခဲ့ပါတယ်။မွေးချင်း၈ယောက်မှာအကြီးဆုံးသားဖြစ်ပါတယ်။သူဟာကောက်ချစ်ဆွဲလဲမှုအလင်းမရှိလွယ်နဲ့အညံ့မခံအရှုံးမပေးပဲရဲရင်ပြီးတတိခွန်အားနဲ့ပြည့်စုံသောလူငယ်တူလည်းဖြစ်ပါတယ်။ကိုခံပညာကိုကောင်းမွန်စွာတက်မြောက်တည်တာမကတရောကိုလည်းကျွမ်းကျင်ပိုင်နိုင်စွာတီးခတ်တတ်သူတူလည်းဖြစ်ပါတယ်။အာရှတိုက်ရဲ့သူရဲကောင်းမြန်မာနိုင်ငံရဲ့သူရဲကောင်းတူဖြစ်သူစလိုင်းတင်မောင်ဦးဟာ1990ဦးတန့်အေးခင်ဦးဆောင်ခဲ့မှုဖြင့်1986ခုနှစ်ဇွန်လ26ရက်နေ့မနက်4 နာရီတွင်အင်းစိန်ထောင်၌မတရားသဖြင့်ကျိုးမိတ်ပေးတပ်ဖြတ်ခံခဲ့ရပါတယ်။
စိုင်းကျမဦးဟာလူသားချင်းစာနာမှုလွတ်လပ်မှုတရားမျှတမှုနဲ့ငြိမ်းချမ်းမှုတို့ကိုချစ်ခင်မြတ်နိုးသည့်ချင်းအမျိုးသားတက္ကသိုလ်ကျောင်းသားခေါင်းဆောင်တဦးလည်းဖြစ်ပါတယ်။ရန်ကုန်တက္ကသိုလ်ချင်းစာပေနဲ့ယဉ်ကျေးမှုကော်မတီတက္ကသိုလ်များရန်ကုန်ရဲ့အထွေထွေအတွင်းရေးမှူးအဖြစ်လဲ1984-85ပညာသင်နှစ်တွင်တာဝန်ယူရခဲ့ပါတယ်။1984ခုနှစ်မှာ1986ခုနှစ်ကာလများတွင်စစ်အာဏာရှင်စနစ်ကိုဆန့်ကျင်သောចောင်းသားများနှင့်လူထုများ၏ငြိမ်းချမ်းသောလှုပ်ရှားမှုများဖြစ်သည့်ဥတန့်အရေးခင်ရွှေတကုံဖျားအရေးခင်တွေကိုရဲစွမ်းတက်သည့်အဖြစ်ဖြင့်ထိထိရောက်ရောက်ဥဆောင်လှုပ်ရှားခဲ့ပါသည်။သို့ဖြစ်၍မှားရဖြစ်အရေးတော်ပုံစီစဉ်ဆောင်ရွက်နေစဉ်ဖမ်းဆီးခံရပြီး1986ခုနှစ်ဇွန်လ26ရက်နေ့တွင်စစ်အာဏာရှင်များကအသက်25နှစ်သာရှိသေးသည့်စလိုင်းတင်မောင်ဦးကိုကြိုးပေးကွပ်မျက်ခဲ့ကြပါတယ်။ကျောင်းသားကောင်းဆောင်တဦးကယခုလိုတရားဝင်ကွပ်မျက်ခြင်းဟာမြန်မာနိုင်ငံသမိုင်းမှာမကြုံစဘူးဖြစ်တဲ့တစ်ခုဖြစ်ပါတယ်။ဆန္ဒပြပွဲများတွင်လုံခြုံတပ်ဖွဲ့များကလူအုပ်ကြီးဖက်သို့ရန်တမ်းပစ်ခတ်ရာရိုက်နှက်ရာမှာတနက်ကြီးထိမှန်ဒဏ်ရာရကြဆုံးသွားခြင်းမဟုတ်ပဲစစ်အာဏာရှင်များက၎င်းတို့လက်တွင်၌အကျွမ်းမဲ့ရယူထားသောတရားစီရင်ရေးစနစ်ဖြင့်တည်တံ့ပေးခဲ့ခြင်းကြောင့်ကြာဆုံးသွားခဲ့ခြင်းဖြစ်ပါတယ်။ကွပ်မျက်ခံရတော့မီဆဲဆဲတွင်ကျိုးစင်ပေါ်၌မမရဲ၍မင်းတို့ငါခန္ဓာကိုယ်ကိုသာတတ်လို့ရမယ်။ငါရဲ့ယုံကြည်ချက်နဲ့ယက်တီချက်တွေကိုတော့ဘယ်တော့မှတတ်လို့ရမှာမဟုတ်ဘူး။မင်းတို့စစ်ဖက်နှက်အောက်မှာငါဘယ်တော့မှဒူးထောက်မှာမဟုတ်ဘူးကွာ။ဟူ၍ရဲရဲတောက်ဟစ်ကြွေးခဲ့ပါတယ်။ကျိုးတန်စီရင်ခြင်းခံခဲ့ရသည့်နိုင်ငံရေးအကျဉ်းသားများအနက်စလိုင်းကျင်မာဦးတူဦးတဲ့သာလျှင်အာနာရှင်စနစ်အားနောက်ဆုံးထွက်သက်ထုတ်လွှင့်ပြီးကျိုးစင်ပေါ်ရောက်တဲ့အထိတိုက်ပွဲဝင်သွားခဲ့ပါတယ်။တရားမျှတမှုလွတ်လပ်မှုတို့အတွက်တော်လှန်ရေးဆက်လက်ဆင်နွှဲကြမည်။ចောင်းသားလူငယ်မျိုးဆက်သစ်များအတွက်တိုက်ပွဲဝင်စိတ်ဓာတ်အမွေကိုကျိုးစင်ပေါ်ကနေခြံထားခဲ့ပါတယ်။ရက်တီချက်ကောင်းမွန်၍မတရားမှုကိုတော်လှန်ခဲ့သောစလိုင်းတင်မာဦးကြာဆုံးခဲ့သည့်ဇွန်လ26ရက်နေ့ကိုစလိုင်းတင်မာဦးနေ့အဖြစ်မှတ်တမ်းတင်ဂုဏ်ပြုလိုက်ပါတယ်။လူအဖြစ်အသက်ရှင်ရာဤလောကကြီးတွင်အချစ်ဆုံးဖြစ်သောအပါအမေအန်တီနှင့်ညီငယ်ညီမငယ်များအကိုကြီးရဲ့ဒီဓာတ်ပုံကိုကြည်တိုင်းအားငယ်စိတ်တွေဝမ်းနည်းစိတ်တွေမမွေးမြူကြပါနဲ့တရားမျှတမှုလွတ်လပ်မှုနဲ့လူသားပိသားစွာအသက်ရှင်နေထိုင်မှုတို့အတွက်ရှောက်လန်းနေတဲ့အကိုကြီးဟာဘယ်တော့မှဒုက္ခမရောက်တတ်မပြောက်ပြီးတာယာတဲ့နေ့တစ်နေ့မှာပျော်ရွှင်စွာပြန်လည်ဆုံစည်းရမှာပါတင်ပါဘူးရေးလို့နေရင်ဘယ်လိုတာဝန်ယူရမယ်ဆိုတာအဲ့ဒါပြနေတယ်အဲ့တော့အခုရေးတဲ့တာလေးဒီမတန်ကျေလောက်ပါလေသဘောနဲ့တူပါလေဒါပေမဲ့အခုရေးလို့ဒီကိုပြမအောင်လို့ပဲတာဝန်ကိုစီယူရမယ်လို့လည်းကျွန်တော်ဒီခန္ဓာကိုကျွန်တော်တက်ရင်းနဲ့ကျွန်တော်နားလည်နေပါလေ Salai Timau died not just for his own beliefs but for the beliefs of many people in Burma who wish to make our country a haven for all people. အ
အခမ်းအနားစီစဉ်လေးအရစလိုက်တမဦးနဲ့တကွစစ်အာဏာရှင်စနစ်စန့်ကျင်တော်လှန်ရေးကြဆုံသွားတော့အာဇာနည်သူရဲကောင်းများအလေးပြုရန်အတွက်10 မိနစ်ခန့်ငြိမ်သက်ပေးပါရန်မေတ္တာရပ်ခံအပ်ပါတယ်ရှင် အခမ်းအနားအစီအစဉ်9အရစလိုက်တမဦးနှင့်အခမ်းအနားပြုလုပ်ရခြင်းရည်ရွယ်ချက်အားပြောကြားပေးရန်အတွက်ခကတဥက္ကဋ္ဌစလိုက်ထန်းနေအားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်ဒီနေ့စလိုင်းဒီမောင်ကိုဂျိုဘေကွန်မြစ်ခံရတဲ့46နှစ်ပြည့်စလိုင်းဒီမောင်ဦးနေ့အခမ်းအနားမှာကျွန်တော်တို့အထူးဖိတ်ကြားထားတဲ့မြို့သားညီညွတ်ရေးအစိုးရအဖွဲ့မှယာယီသမရဝန်ကြီးများနဲ့အထူးဖိတ်ကြားထားတဲ့ဧည့်သည်တော်များကျောင်းသူကျောင်းသားများအားလုံးကိုမင်္ဂလာပါလို့ရှိုးစွာဖွင့်ဆက်တာပါတယ်ဒီနေ့ဟာစလိုင်းဒီမောင်ဦးဂျိုဘေကွန်မြစ်ခံရတဲ့46နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်ကျွန်တော်တို့အခြေအနေအကြောင်းမျိုးမျိုးကြောင့်ကိုဗစ်ကာလကြောင့်ကောကျွန်တော်တို့နိုင်ငံရေးပရိပက္ခကြောင့်ကောကျွန်တော်တို့3-4နှစ်လောက်ကိုကျွန်တော်တို့ဒီမြေပြင်တိုင်းဒီမောင်ဦးနဲ့အောက်မဲ့ဖွဲ့ဌာနကိုကျွန်တော်ကျင်းပခဲ့တာဖြစ်ပါတယ်ကျွန်တော်တို့2020နောက်ပိုင်းမှာကျွန်တော်တို့မြန်မာနိုင်ငံလုံးဆိုင်ချင်းကျောင်းသားတမိတ်ကနေပြီးမှစလိုင်းဒီမောင်ဦးကွန်မြစ်ခံရတဲ့ဇွန်လ26ရက်နေ့ကိုစလိုင်းဒီမောင်ဦးနေ့အဖြစ်အတိမတ်ပြုထုတ်ပြန်ပြီးမှ2020ခုနှစ်နောက်ပိုင်းနဲ့ဆိုပြီးကျွန်တော်တို့စလိုင်းဒီမောင်ဦးနေ့အဖြစ်နဲ့ကျွန်တော်တို့ကျင်းပပြုလုပ်လာတာဖြစ်ပါတယ်ဒီလိုစလိုင်းဒီမောင်ဦးနေ့အခမ်းအနားကိုစလိုင်းဒီမောင်ဦးနေ့အထင်အမှတ်ကိုကျွန်တော်ကျင်းပရတဲ့အကြောင်းရင်းကကျွန်တော်စလိုင်းဒီမောင်ဦးဟာကျွန်တော်တို့ရဲ့ကျောင်းသားခေါင်းဆောင်ဖြစ်တယ်လို့ကျွန်တော်တို့ကျောင်းလူကျောင်းသားတွေကမြန်မာနိုင်ငံလုံးဆိုင်ချင်းကျောင်းသားတမိတ်ကချင်းကျောင်းလူကျောင်းသားများအပါအဝင်တနိုင်ငံလုံးမှာရှိတဲ့ကျောင်းလူကျောင်းသားများကနေပြီးမှသူ့ရဲ့ဦးဆောင်မှုသူ့ရဲ့ရဲစွမ်းတက်သည့်သူ့ရဲ့ပေးဆပ်မှုတိုင်းပြည်အတွက်အနစ်နာခံမှုအသက်ဆွမ်းတဲ့အထိသူ့ရဲ့ဒေါ်လာမှုကိုကျွန်တော်တို့လေးစားအတိမတ်ပြုတဲ့အနေနဲ့ကျွန်တော်တို့နှလုံးသားထဲမှာစလိုင်းတင်မောင်ဦးအမြဲတမ်းရှိနေပါတယ်ဆိုတဲ့ဟာကိုကျွန်တော်တို့ရည်ညွှန်းတော့အဖြစ်ကျွန်တော်တို့ဒီအထိမ်းအမှတ်နေ့တွေကိုကျွန်တော်တို့စလိုင်းတင်မောင်ဦးနေ့အဖြစ်ကျွန်တော်တို့နှစ်စဉ်နှစ်တိုင်းကျင်းပပြုလုပ်ရခြင်းဖြစ်ပါတယ်ကျွန်တော်တို့စလိုင်းတင်မောင်ဦးနေ့ဒီလိုကြီးမှချင်းအဖြစ်ကျွန်တော်တို့ဒီကျောင်းသားလူငယ်များကနေပြီးမှကျွန်တော်တို့နိုင်ငံရဲ့ရှစ်ဆက်ပြုပြင်ပြောင်းလဲရေးမှာကျွန်တော်တို့ကျောင်းသားလူငယ်တွေကဆက်လက်ဦးဆောင်ရမှာဖြစ်ပါတယ်ဆိုတော့နိုင်ငံတော်ကိုဆက်လက်ဦးဆောင်မဲ့တိုင်းပြည်ကိုဆက်လက်ဦးဆောင်မဲ့ကျောင်းလူကျောင်းသားများအနေနဲ့ကျွန်တော်တို့တမိုင်းမှာကျောင်းလူကျောင်းသားခေါင်းဆောင်များရဲ့ပေးဆပ်မှုသူတို့ရဲ့တော်လှန်ခဲ့မှုတိုက်ပွဲဝင်မှုတွေကိုကျွန်တော်တို့အတူယူပြီးမှကျွန်တော်လေးစားအတိမတ်ပြုပြီးမှရှေ့လာမဲ့ကျွန်တော်တို့ပြည်ထောင်စုကြီးကျွန်တော်တို့ပြုပြင်ပြောင်းလဲရေးမှာကျွန်တော်တို့ကျောင်းလူကျောင်းသားများရဲ့အခမ်းကဏ္ဍကိုပြပြပြင်းနဲ့ကျွန်တော်တို့ဆက်လက်ရပ်တည်ပြီးမှကျွန်တော်တို့နိုင်ငံအတွက်ကျွန်တော်တို့ရဲရဲဝံ့ဝံ့နဲ့စလန်တင်မောင်ဦးကဲ့သို့ကျွန်တော်တို့တိတ်ထားပြီးမှကျွန်တော်နိုင်ငံအတွက်ကျွန်တော်အလုပ်လုပ်ဖို့ရည်ရွယ်ချက်ဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံတမိုင်းမှာကြည့်မယ်ဆိုရင်ကျွန်တော်တို့ဆီအာနာရှင်စနစ်ကြဆုံးရေးတော်၎င်းဒီမိုကရေစီရရှိရေးတော်၎င်းကျွန်တော်တို့တပ်ဖွဲ့ဝင်ခဲ့ကြတဲ့လူတွေဟာကျောင်းသားလူငယ်ဖြစ်ပါတယ်ဒီလိုပဲကျွန်တော်တို့ကျောင်းသားလူငယ်တွေဟာကျွန်တော်တို့မြန်မာနိုင်ငံရဲ့လွတ်လပ်ရေးရတဲ့အထီတော်မှဒီကျောင်းသားလူငယ်တွေကပဲဒါဥဆောင်ခဲ့ကြတာဖြစ်ပါတယ်
ဆိုတော့ကျွန်တော်တို့ဒီလိုပြောချင်းအဖြစ်ကျောင်းသားလူငယ်တွေကပဲနိုင်ငံတော်ပြုပြင်ပြောင်းလဲရေးလုပ်တာမဟုတ်ဘူးလူကြီးကြီးမပါဘူးလို့ဆိုလိုတာမဟုတ်ပါဘူးလူကြီးတွေဟာယခင်ကကျောင်းသားလူငယ်ဖြစ်ကြပြီးမှယခုလူကြီးနေရာမှာနေပြီးမှနိုင်ငံတော်ဥဆောင်နေတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အနာဂတ်မှာနိုင်ငံတော်ဆက်လက်ဥဆောင်မဲ့ကျောင်းသားလူငယ်တွေကလည်းကျွန်တော်တို့တမိုင်းတွေကိုနားလည်ပြီးမှကျွန်တော်တို့ရဲ့ရှေ့လာမဲ့နိုင်ငံရဲ့အနာဂတ်ကိုဘယ်လိုအတူတကွတည်ဆောက်ကြမလဲဘယ်လိုပြုပြင်ပြောင်းလဲမှုလုပ်မလဲဆိုတာကျောင်းသားလူငယ်တွေကနားလည်ဖို့နဲ့ကျွန်တော်တို့ကျောင်းသားခေါင်းဆောင်ကြီးစလိုင်းဒီမောင်ဦးကိုလေးစားပြီးမှအတိမတ်ပြုတ်ပြီးမှသူ့ရဲ့အောက်မေ့ဖွယ်အခမ်းအနားစလိုင်းဒီမောင်ဦးနေ့မှာကျွန်တော်တို့ဆုံစည်းပြီးမှစကားပြောဆွေးနွေးတိုင်ပင်ပြီးမှရှေ့လာမဲ့အနာဂတ်အတွက်ကျွန်တော်တို့အတူတကွခြေတက်ဖို့ဖြစ်ပါတယ်ကျွန်တော်တို့ကျောင်းသားလူငယ်တွေဟာအနာဂတ်ရဲ့ကျွန်တော်တို့ဒီနိုင်ငံခေါင်းဆောင်များဖြစ်တယ်လို့ယခုချိန်မှာဆိုရင်ကျွန်တော်တို့မြန်မာနိုင်ငံဟာဒေါ်လာရေးအရေးအခင်းကာလကိုရင်ဆိုင်နေရတာဖြစ်ပါတယ်ကျွန်တော်တို့ယခုဒေါ်လာရေးနှွေဦးဒေါ်လာရေးမှာလည်းကျောင်းသားလူငယ်တွေရဲ့အခမ်းကဏ္ဍဟာအမရာမကြီးမားပါတယ်ဆိုတော့ကျွန်တော်တို့ခေါင်းဆောင်တွေအခုဒေါ်လာရေးခေါင်းဆောင်တော်တော်များများကိုကြည့်မယ်ဆိုရင်လည်းကျွန်တော်ကျောင်းသားလူငယ်တွေဖြစ်ပါတယ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာယခင်ကစစ်အာဏာရှင်ကြရှုံးရေးဒီမိုကရေစီရရှိရေးအတွက်တပါတီအာဏာရှင်ကြရှုံးရေးအတွက်တိုက်ပွဲတွေဝင်ခဲ့ကြပြီမယ်ဒီနှစ်2021နွေဦးဒေါ်လာရေးဟာယခင်ကထက်ကျွန်တော်တို့ထူးထူးခြားခြားဖြစ်နေတာကိုကျွန်တော်တွေ့ရှိရပါတယ်ကျွန်တော်တို့ယခုဒေါ်လာရေးဟာဆိုရင်ကျွန်တော်တို့စစ်အာဏာရှင်စနစ်ကြရှုံးရေးတစ်ခုတည်းမဟုတ်ဘဲနဲ့အာဏာရှင်စနစ်ကြရှုံးရေးဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့အဲ့ဒီစိတ်ဓာတ်နဲ့အာဏာရှင်ဖန်တမြကြရှုံးဖို့ဆိုတဲ့တန်သေးထန်ချပြီးမှကျွန်တော်ကျောင်းသားလူငယ်ကြီးဟာဒေါ်လာရေးလုပ်နေတာဖြစ်ပါတယ်နောက်တစ်ခုကအရင်တော့ကျွန်တော်ဒီမိုကရေစီရရှိဖို့အတွက်ဒေါ်လာရေးလုပ်လာကြတယ်တိုက်ပွဲဝင်လာကြတယ်ဒါပေမဲ့ယခုချိန်မှာဆိုရင်ကျွန်တော်တို့ဒီမိုကရေစီတစ်ခုတည်းမဟုတ်ဘဲနဲ့ဖက်ဒရယ်ဒီမိုကရေစီရရှိဖို့အတွက်ဆိုတဲ့တနည်းတန်ချပြီးမှကျွန်တော်ကျောင်းသားလူငယ်ကြီးဟာမိမိတရားအခန်းကဏ္ဍကနေပြီးမှဒေါ်လာရေးလုပ်နေတာကိုကျွန်တော်တို့ကိုယ်ဝန်ကြောဆိုတာကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်ကျွန်တော်တို့လာမဲ့အနာဂတ်မှာကျွန်တော်တို့ဟယ်လိုဟုတ်ကဲ့ဟုတ် ဟယ်လိုကြားဟုတ်ကဲ့ကြားရပါပြီဟုတ်ဟုတ်ကဲ့ကျွန်တော်တို့လာမယ့်အနာဂတ်နိုင်ငံရေးပြုပြင်ပြောင်းလဲရေးမှာလည်းဒီလူငယ်တွေကဆက်ဦးဆောင်ရမှာဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံတမိုင်းမှာကြည့်မယ်ဆိုရင်ကျွန်တော်တို့ပြည်တွင်းပြည်ပခတ်နဲ့နှစ်ပေါင်း80ကျော်ကျွန်တော်တို့ရင်ဆိုင်ခဲ့ရပြီဖြစ်ပါတယ်ကျွန်တော်တို့ယခုဒေါ်လာရေးကတိုင်းရင်းသားတွေနှစ်ပေါင်းများစွာတောင်းဆိုလာတဲ့ Federal Democracy ရရှိရေး Federal Democracy လို့ကျွန်တော်တို့ပြောတဲ့အခါမှာတိုင်းရင်းသားရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုယ်ကံကြမ္မာကိုဖန်တီးခွင့်ကအပြည့်အဝရတဲ့အထိဒေါ်လာရေးလုပ်နေတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒေါ်လာရေးလို့ပြောရရင်ကျွန်တော်အချမ်းဖက်ခြင်းမဟုတ်ပါဘူးကျွန်တော်တို့နိုင်ငံတနိုင်ငံရဲ့ကြီးမားတဲ့ပြုပြင်ပြောင်းလဲမှုကိုကျွန်တော်တို့လုံနေခြင်းကိုကျွန်တော်တို့ဒေါ်လာရေးဖြစ်ပါတယ်ကျွန်တော်တို့ဒေါ်လာရေးလုပ်တာဟာကျွန်တော်တို့နိုင်ငံရဲ့ကောင်းမွန်တဲ့စနစ်တစ်ခုဖြစ်လာဖို့အတွက်ကျွန်တော်တို့နိုင်ငံကိုချစ်တဲ့စိတ်နဲ့ကျွန်တော်တို့ဒေါ်လာရေးလုပ်နေကြတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အခုယခုဒေါ်လာရေးမှာလည်းကျွန်တော်တို့ဘယ်ပေါင်းဆောင်နဲ့အဖွဲ့အစည်းအတီးတီးရနဲ့ကဏ္ဍအတီးတီးရနဲ့တာဝန်ယူဆောင်ရွက်ကြတဲ့ပုဂ္ဂိုလ်တွေဒေါ်လာရေးသမားတွေခေါင်းဆောင်တွေအနေနဲ့ကျွန်တော်တို့ဟန်ချက်ညီညီနဲ့ကျွန်တော်တို့ရည်ရွယ်ချက်ဖြစ်တဲ့ Federal Democracy ပြည်ထောင်စုတည်ဆောက်တဲ့အထိတိုင်းရင်းသားတွေကနေပြီးကိုယ်ကံကြမ္မာကိုဖန်တီးခွင့်ရတဲ့အထိတိုက်ပွဲဝင်ကြပါဆိုလို့ပြောကြရင်းနဲ့ပဲကျွန်တော်ရဲ့အဖွဲ့မှစကားကိုဒီမှာပဲညီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်စလိုက်တမဦးနေအခမ်းအနားပြုလုပ်ရခြင်းရွယ်ချက်အားပြောကြားပေးပါတော့ခကတဥက္ကဋ္ဌစလိုက်ထန်းနိုင်အားကျေးဇူးထူးတင်ရှိပါတယ်ရှင်အခမ်းအနားစီစဉ်6အရာမိတ်ခွန်းအမှာစကားပြောကြားပေးပါရန်အတွက်အမျိုးသားညီညွတ်ရေးအစိုးရနိုင်ငံတော်ယာယီသမ္မတဒူဝါလက်ရှိလအားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်ဒီနေ့မြန်မာနိုင်ငံလုံးဆိုင်ရာချင်းချောင်းသားများအဖွဲ့မှ
ဦးဆောင်ကျင်းပတဲ့ကျောင်းသားကောင်းဆောင်အာဇာနည်စလိုင်းတင်မောင်ဦးရဲ့လှုပ်ဆောင်ချက်များကိုပြန်လည်သတိရဒေဇာတဲ့သတိရစီဝဲမှာတက်ရောက်လာကြတဲ့ချင်းကျောင်းသားကောင်းဆောင်များယနေ့ NUG အစိုးရမှာပါဝင်နေတဲ့ဝန်ကြီးများနောက်တစ်ခါအရက်ဘက်ဖွဲ့စည်းအသီးအသီးမှတက်ရောက်လာကြတဲ့ခေါင်းဆောင်ကြီးများတော်လှန်ရေးမှာညီမျိုးစုံဖြင့်ပါဝင်နေတဲ့ခေါင်းဆောင်များယနေ့ကြီးစုနေကြတဲ့တိုင်းပြည်အရက်သီးသီးမှရှိတဲ့ပုဂ္ဂိုလ်များအားလုံးကိုကျွန်တော်အနေနဲ့အထူးလေးစားကြောင်းပထမဆုံးပြောကြားလိုပါတယ်ဒီလိုနေထုံးတဲ့မြတ်ကိုပြုလုပ်ရခြင်းဟာအင်မတန်လုံတဲ့လုံထိုက်တဲ့အရာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ဒါလုပ်ခြင်းဟာလွန်စောတရိယာနဲ့ချင်းတက်မဟုတ်ပဲနဲ့ဒေါ်လာကြီးစိတ်ဓာတ်ကိုပြန်လေပြီးတော့အာတစ်လောင်းတဲ့နေ့လိုလဲကျွန်တော်တို့ဆိုရမှာဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့သမိုင်းကိုကြည့်မယ်ဆိုရင်1300ပြည့်နှစ်ကျောင်းသားများတပိတ်ကိုကျောင်းသားများကဥဆောင်ပြီးတနိုင်ငံလုံးအတိုင်းအတာနဲ့လှုပ်ဆောင်နိုင်ကြပါဖြစ်ပါတယ်အဲ့တော့ဒီတော်လာနေပဲဖြစ်တိုင်းမှာကျောင်းသားများကအမြဲတမ်းဥဆောင်နိုင်ခဲ့တယ်ဆိုတော့အမိုက်ထောက်ထားရှိပါတယ်ကျွန်တော်တို့လွတ်လပ်ရေးရပြီးတဲ့နောက်မှာလဲ1962ခုနှစ်မှာဇူလိုင်လ9ရက်နေ့မှာကျွန်တော်တို့ကျောင်းသားများကိုမြောက်များစွာစစ်အကြမ်းဖက်တွေကနေတပ်ဖြတ်ခဲ့တဲ့နေ့ကိုလည်းပြန်ပြီးသတိရကြမှာဖြစ်ပါတယ်ဒီလူကျောင်းသားများရဲ့သွေးမြေကြခြင်းဟာအနာဂတ်မှာကျွန်တော်တို့နိုင်ငံကိုတရားမျှတတဲ့နိုင်ငံလူချင်းကျင်နာတရားထားတတ်တဲ့နိုင်ငံဖြစ်လာအောင်ကြခဲ့တဲ့သွေးတွေဖြစ်ပါတယ်သူတို့အနစ်ဆက်ခံကြပါတယ်သူတို့ထောင်ချခံကြပါတယ်ဘယ်တော့မှမကြောက်ပါဘူးဒီကျောင်းသားများရဲ့စိတ်ဓာတ်ကိုကျွန်တော်တို့ကအမြဲတမ်းသမိုင်းတင်ပြီးတော့နောင်လာမယ့်အချိန်မှာသင်္ကန်းစာကျောင်းသင်္ကန်းစာဒီမှာကျွန်တော်တို့ထည့်ရမှာဖြစ်ပါတယ်ဒါကြောင့်မို့ဒီအာဇာနည်ကျောင်းသားကောင်းဆောင်စလိုင်းတင်မောင်ဦးရဲ့အထုပ်ပတ်တိကလည်းအခုကစပြီးတော့ပုံမူပြည့်စုံတဲ့စာအုပ်တွေဖြစ်လာအောင်ရေးသားဖို့လိုပါတယ်အနာဂတ်မှာသူ့ရဲ့အထုပ်ပတ်တိဟာကျွန်တော်တို့နိုင်ငံရဲ့သမိုင်းမှာအင်မတန်အရေးပါတဲ့စာအုပ်ဖြစ်လာမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကောင်းကောင်းရေးသားပြီးတော့ကျောင်းသင်ခန်းစာမှာထည့်နိုင်ဖို့လည်းအရေးကြီးပါတယ်သူ့ရဲ့လုံးဆောင်ချက်ထားကျွန်တော်တို့ကိုဘာဒီသတိပေးနေတယ်လဲဆိုတော့တော်လန်ရေးကိုမပြီးမချင်းကျွန်တော်တို့လုပ်ရမယ်ဆိုတဲ့ဟာကိုထပ်ပြီးတော့သတိပေးနေခြင်းဖြစ်ပါတယ်ကျွန်တော်တို့ရဲ့တော်လန်ရေးစိတ်ဓာတ်တွေကဘယ်တော့မှပျောက်ကွယ်မသွားပါဘူးခေတ်အဆက်ဆက်ကျောင်းသားကောင်းဆောင်များတစ်ချိန်နဲ့တစ်ချိန်အဲ့ဒါကို lesson ကန်တည်ယူပြီးတော့နောက်ဆုံးတရားမျှတတဲ့ Federal ပြည်ထောင်စုမြန်မာနိုင်ငံတည်ဆောက်နိုင်တဲ့အထိကျွန်တော်တို့ဆက်ပြီး lesson ကန်သွားရမယ်ဆိုတာကိုကျွန်တော်တို့ကိုအသိပေးနေခြင်းဖြစ်ပါတယ်ဒါကြောင့်မလို့ဒီလိုနဲ့ထုနဲ့မြတ်ကိုဦးဆောင်လှုပ်ဆောင်နေကြတဲ့ခေါင်းဆောင်များကိုလည်းကျွန်တော်အနေနဲ့အထူးကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ကျွန်တော်တို့တကယ်ဂုဏ်ပြုထိုက်တဲ့လူတွေကိုဂုဏ်ပြုရမယ်ကျေးဇူးတင်ထိုက်တဲ့လူတွေကိုကျေးဇူးတင်ရမယ်ဆိုတာတကားအမတမယဉ်ကျေးတဲ့လူအဖွဲ့အစည်းတွေကကျင့်သုံးလိုက်နိုင်ရမှာဖြစ်ပါတယ်ဒီစစ်အာဏာရှင်တွေကသူတို့ရဲ့အာဏာယူမဲ့မှုကြောင့်နိုင်ငံတော်ရဲ့အမတမကြီးမားတဲ့ခေါင်းဆောင်ကြီးများကိုအသက်ချွေလိုက်တာဒီကမြောင်များစွာဖြစ်ပါတယ်နေရာမပေးတာကြီးရှိပါတယ်ဥပမာဆိုပါတော့ဦးတန်းဆိုရင်အမတန်မှနိုင်ငံရဲ့ဂုဏ်သိက္ခာဆောင်ခဲ့ပေမဲ့သူဆုံးသွားတဲ့အခါမှာမြန်မာနိုင်ငံမှာတော့မတကြူပေးချင်ဘူးရုပ်ညံ့တဲ့နေမှာတကြူပေးချင်တယ်စသဖြင့်သူတို့ရဲ့စိတ်ထားတွေကအမတန်မှ
အောက်တန်းချပြီးယုံညံ့တာဖြစ်ပါလေကျွန်တော်တို့အနေနဲ့တော့ဒီဂုံပြုတ်ထိုက်တဲ့လူကိုဂုံပြုတ်ရမှာဖြစ်တဲ့အတွက်ကြောင့်ခုလိုအာဇာနည်ကောင်းဆောင်သူဖြစ်တဲ့ကျောင်းသားကောင်းဆောင်စလိုက်တင်မောင်ဦးကိုကျွန်တော်တို့ခုလိုကျွန်တော်တို့လူအနေအချင်းနဲ့ပဲလုံနိုင်ပေမဲ့အနာဂတ်မှာကျွန်တော်တို့တွေဟာတိုင်းပြည်လုံးအနေထားချင်းချင်းတည်းကျွန်တော်တို့လှုပ်ဆောင်နိုင်မဲ့နေ့ရောက်လာတော့မှာပါမကြခင်ပဲကျွန်တော်တို့ကျင်းပနိုင်မယ်လို့လည်းမျှော်လင့်ပြီးသားဖြစ်ပါတယ်ဒါကအစပြုခြင်းပဲဖြစ်ပါတယ်ဆိုတော့ကကျောင်းတော်ကောင်းဆောင်ဖတ်တာတဲ့ခါမှာ2019ကနေစပြီးတော့ဒါလှုပ်ဆောင်လာတယ်လို့ပြောပါတယ်အခုဒါကအစပြုခြင်းဖြစ်တဲ့အတွက်ကြောင့်မကြာသောကာလမှာကျွန်တော်တို့ဟာနိုင်ငံတော်ဝန်လုံးမှာကျွန်တော်တို့ချင်းချင်းတဲတို့ကိုဂုဏ်ပြုချီးကျူးတဲ့ပြန်လေအောင်မဲ့တတိယတဲ့နေ့ဒီကျင်းပနိုင်မယ်လို့ကျွန်တော်လည်းယုံကြည်ပါတယ်အထူးအရေးကြီးတဲ့ကသူ့ရဲ့စိတ်ဓာတ်သူ့ရဲ့ခံယူချက်ကိုကျွန်တော်တို့လက်ဆင့်ကားဖို့ကန်ဖို့ဖြစ်ပါတယ်ဒါက nuclear action ဖြစ်ပါတယ်တယောက်စီမှာဒီသတင်းစကားရောက်ရင်နောက်တယောက်စီမှာပြန်ပြီးတော့တေပုပေးပြီးတော့ဆက်တိုက်စင်ကေပေါက်ခွာလာပြီးတော့နောက်ဆုံးကျွန်တော်တို့စစ်အာဏာရှင်ကိုလုံးဝအမြင့်ပြောင်းမြင့်ပြုတ်ချေမုန်းနိုင်တဲ့ဒီကျွန်တော်တို့လုပ်ဖို့ခွန်အားတရားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ခုလိုကျင့်ပခြင်းဟာအင်မတန်မှကျွန်တော်လည်းဝမ်းသာပါတယ်တကယ်တော့ဝမ်းနည်းရမယ်ပုံပုံပါဝမ်းသာရမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီလိုသူ့ကိုမွေးထုတ်ခဲ့တဲ့မိခင်ရဲ့ဝမ်းဟာအင်မတန်မှမွန်မြတ်ပါတယ်သူ့ကိုပြုစုခဲ့တဲ့မိဘများအိမ်ထောင်များသူ့ကိုသင်ကြားပေးတဲ့ဆရာဆရာမများအားလုံးကိုလည်းကျွန်တော်တို့ကလေးစားရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ဘယ်တော့မှမမေ့ပြောင်းနိုင်ပါဘူးအဲ့ဒါကိုကျွန်တော်တို့သင်္ကန်းစာသူ့ရဲ့နမူနာယူပြီးတော့သူ့လိုပဲအသက်ဆုံးသည့်ထိနိုင်ငံကိုချစ်တတ်တဲ့စိတ်အမှန်တရားကိုချစ်တတ်စိတ်ကိုမွေးမြူနိုင်ကြပါစေလို့ကျွန်တော်အနေနဲ့ဆုတောင်းရင်မိကုံချုပ်ပြောကြားလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်မိခွန်းပြောကြားပေးပါတော့အမျိုးသားညီညွတ်ရေးအစိုးရနိုင်ငံတော်ယာယီသမ္မတဒူဝါလက်ရှိလာအားအထူးကျေးဇူးတင်ရှိပါတယ်ရှင်အခမ်းအနားအစီအစဉ်9ရမိခွန်းပြောကြားပေးပါရန်1949ကျောင်းတောင်းခေါင်းဆောင်ပါမောက္ခဒေါက်တာဆလိုင်းထွန်းတန်းအားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်ဆရာကြီးအတန်က mute ဖြစ်နေတယ်ကျွန်တော်တန်ကြားရသလားဟယ်လိုဟုတ်ကဲ့ကြားရပြီဗျ။အော်ကြားရတာဟုတ်ပြီကဲဒီလိုဆိုလို့ရှိရင်ဒီကစပြန်ပြောမယ်။စလိုက်တင်ပါဦးရဲ့46နှစ်မြောက်အစည်းအဝေးမှာကြွရောက်လာကြတဲ့ကျောင်းသားများနဲ့အတူဧည့်သည်များကိုကျွန်တော်ဒုက္ခဆက်တတ်ပါတယ်။မင်္ဂလာပါ။ကျွန်တော်ဒီကနေ့ကျွန်တော်စလိုက်ထွန်းတန်းဖြစ်ပါတယ်ကျွန်တော်1949ခုနှစ်မှာကျောင်းသားခေါင်းဆောင်ကျောင်းသားရဲကောင်ကျွန်တော်ဖြစ်ခဲ့တယ်လို့ CDO ခေါ်တဲ့ Chin Defense Organization မှာတရဲမျိုးရဲ့ခရိုင်ခေါင်းဆောင်လည်းပဲကျွန်တော်ဖြစ်ခဲ့ပါတယ်ကျွန်တော်ဒီတက္ကသိုလ်ကိုတက်ပြီးတော့အဲ့ဒီမှာကျွန်တော်ဒီစိုက်ပျိုးရေးမှာဟိုတဲ့စတိုင်ပင်ရတာနဲ့အမှတ်ကလေးလဲကောင်းတာနဲ့ကျွန်တော် State Scholar အဖြစ်နဲ့အမေရိကန်ကိုရောက်လာပါတယ်အမေရိကန်မှာ University of Georgia မှာ Master Degree University of Wisconsin မှာ PhD Degree ရပြီးတော့မှကျွန်တော် Assistant Lecturer နေပြီးတော့စခဲ့ပါတယ်1962ခုနှစ်ဦးနေဝင်းအာဏာသိမ်းတဲ့အချိန်မှာကျွန်တော်နဲ့ကျွန်တော်ဇနီးဟာ University of Florida မှာရှိပါတယ်ကျွန်တော်က Ford Foundation ရဲ့Postdoctorate Fellow အနေနဲ့ကျွန်တော်အဲ့ဒီမှာ extension တက်နေပြီးတော့မှကျွန်တော်ဇနီးကတော့
သူက ESL အဲ့ဒါတက်နေပါလေ1960ခုနှစ်အဲ့ဒါဇူလိုင်လ9ရက်မှာကျောင်းသားတမန်ကရဲ့အဆောက်အဦဖြိုဖျက်တဲ့နေ့မှာကျွန်တော်ဟာဂျပန်ပြည်မှာရောက်နေပါတယ်ကျွန်တော်တော်တော်လေးစိတ်မကောင်းပါဘူး1993ခုနှစ်မှာကျွန်တော်ရဲ့ဗမောက္ခချုပ်ဦးစန်းထွန်းကကျွန်တော်အခန်းထဲဝင်လာပြီးတော့မပြောသလဲလို့ဆိုလို့ရှိရင်စလိုက်ရတဲ့ငါအခုမှဟိုရင်ကပဲဟိုရင်ကပြန်လာတယ်တဲ့ socialist လမ်းစဉ်စီးပွားရေးအစည်းအဝေး socialist စီးပွားရေးကနေပြီးတော့အဲ့ဒီဆွေးနွေးပွဲကြီးကနေပြီးတော့ပြန်လာတယ်တဲ့တို့တစ်နှစ်ကိုကျောင်းသား150အဲ့တော့150ပဲယူရတယ်150ယူပြီလို့တဲ့သူတို့တစ်နှစ်မှာကျောင်းသား2ယောက်ထဲပဲအစိုးရကယူနိုင်မယ်လို့ပြောတယ်တဲ့ဒုက္ခဘာပဲကွာတဲ့ငါတော့ဘာမှလည်းစကားမပြောခဲ့ဘူးတဲ့အဲ့တော့ကျွန်တော်ကဘာပြောလဲဆိုလို့ကျွန်တော်လည်းဘာမှမပြောတတ်ဘူးသို့တော်လည်းပဲအဲ့ဒီကစပြီးတော့ကျွန်တော်ဘာလို့လဲဆိုလို့ရှိရင်အမေရိကန်လယ်သမားတွေဟာတထေးတွေအလားတူဩစတြေးလျတထေးတွေလယ်သမားတွေကလည်းတထေးတွေထို့တူသူတို့တွေကတော့ဘာလို့ပိုင်ရလဲဆိုလို့ဧကရာနဲ့ထောင်နဲ့ချီပြီးပိုင်ရတယ်ဣသရေလဆိုလို့ရှိရင်ဧကလေးတောင်မှမပိုင်ရဘူးအဲ့ဒီလူတွေကတထေးတွေဣသရေလကဘယ်တော့ထေးတယ်လဲဆိုလို့ရှိရင်ဘေးနာကဣသရေလအာရဗ်တွေကိုအလုပ်ပေးနိုင်တဲ့အပြင်ဥရောပတိုက်ကပန်းစေးကိုတောင်မှပဲသူတို့ဝင်ပြီးတော့ပိုင်လိုက်သေးတယ်အဲ့ဆိုလိုတဲ့အဓိပ္ပာယ်ကတော့ကဲတို့ဗမာပြည်ကဣသရေလလောက်လည်းပဲညီနေနေတာမဟုတ်ဘူးဩစတြေးလျတို့အမေရိကန်တို့လောက်တော့မပေါ်ဘူးသို့တော့တုံးပုံဖြစ်တဲ့ဥစ္စာနဲ့ဒီငါတို့တထေးပြအောင်တော့ငါတို့လုံနိုင်ရမယ်ဆိုတဲ့အနေနဲ့ကျွန်တော်ခေဦးသမဝိုင်းပါလဲရဆိုပြီးတော့မှစက်ပြိုးကြီးဘွဲရတယ်နဲ့ကျွန်တော်လုပ်ခဲ့ပါတယ်အဲ့ဒါဘယ်လောက်ထိအောင်မြင်တယ်လဲလို့ဆိုလို့ရှိရင်အဲ့ဒီကဝန်ကြီးဦးရဲကောင်နဲ့ဦးချုံကျဲအဲ့ဒီနဲ့လာပါတယ်လာတော့ကျွန်တော်ဥစ္စာတွေကြည့်ပြီးတော့မှလူတွေအများကြီးရှိမှဝန်ကြီးဦးရဲကောင်ဘာပြောလဲဆိုလို့ရှိရင်ကျွန်တော်ဘယ်နေ့တော့အမကမပေးနိုင်ဘူးတဲ့ကျွန်တော်တလားတိလာပါမယ်တဲ့ရဲကောင်ဆိုတဲ့အလုသမားအနေနဲ့လာပါမယ်တဲ့ကျွန်တော်ဟိုသူတို့ကြိုက်တယ်လို့ခိုင်းပါတဲ့အဲ့ဒါလို့သူပြောတယ်အဲ့တော့ဦးထွန်းတင်ကလည်းပဲငါလည်းကျွန်တော်လည်းလိုက်ပါမယ်တဲ့အဲ့ဒါလောက်အစိုးရကကျွန်တော်တို့ကိုဒီအားပေးတော်လည်းပဲအခုဆိုရင်တော့စစ်တပ်ကအဲ့ဒီကြောင်းသားတွေကိုဖယ်ပြီးတော့မှအခုသူတို့စစ်တပ်ဝင်နေပါတယ်အဲဆိုလိုတဲ့အဓိပ္ပာယ်ကကျွန်တော်တို့ဟာဘယ်လောက်ပဲကူညီခြင်းပဲလို့သူတို့ဟာတမျိုးကြီးပဲကူညီလို့ကူညီမှမသိဘူးဖြစ်တယ်ဆိုတဲ့သဘောပါပဲကျွန်တော်လည်းဒီအမေရိကကိုကျွန်တော်လာဖို့ကျွန်တော်စိတ်မကူပါဘူးသို့တော်လည်းပဲအမေရိကမှာကျွန်တော်စိတ်မကူပဲနဲ့ကိုရောက်နေပါတယ်ခုစလိုက်တင်မောင်ဦးရဲ့သူအဖြစ်အပျက်ကိုကျွန်တော်စဉ်းစားကြည့်လို့ရှိရင်သူဟာကိုကျိုးမဖက်ဖဲနဲ့တိုင်းပြည်အတွက်အလုပ်လုပ်တဲ့လူပါကျွန်တော်တို့အရှုံးလူမျိုးတွေထဲမှာဒါမျိုးကိုကျိုးမဖက်ဖဲနဲ့တိုင်းပြည်အတွက်လှုပ်နေတဲ့လူတွေအကြောင်းကိုကျွန်တော်အနည်းငယ်တဲ့လေးကျွန်တော်ပြောပြခြင်းပါတယ်ဘဲကစတယ်လဲဆိုလို့ရှိရင်စူလာတန်ဘွားနဲ့မဟာတန်ဘွားမှာအဲ့ဒီမှာဘလူးမဆိုတဲ့မျိုးသမီးဟာအဲ့ဒါသူ့နာမည်ပုတ်ဘလွေးတဲ့တော်ဘလွေးပေါ့သူဟာဘလူးမဘာကြောင့်ပြောခါလဲဆိုတော့သူတို့မျက်စိမြင်လိုက်တဲ့အခါကျတော့သူမျက်နှာကဘဲနေတာကိုအဲ့ဒါကြောင့်သူ့ကိုဘလူးမလို့ပြောတယ်နောက်တူကဘလူးလဲလို့ဆိုလို့ရှိရင်ဖြူစောတီအဲ့ဒါဖြူစောတီဆိုတာကိုနိုင်ကချင်းစကားပဲဖြူစောတီဆိုတဲ့ဥစ္စာဖြူရတာဥတီလို့ပြောတယ်သူကလည်းတိုင်းပြည်ဒုက္ခရောက်နေတယ်အဲ့တော့ကငမင်းကိုဒီခါနဲ့အမျိုးသမီးတွေဆက်တတ်တာသူကသူ့ကိုကြိုးမဖက်ဖက်နဲ့သူတကားနဲ့သူကလာပြီးတော့မှသူအဲ့မှာအဲ့ဒီကဲမင်းကိုသူကလေးနဲ့သူပြစ်လိုက်တယ်အဲ့ဒီမှာသူလည်းသူရှင်ပြန်လုပ်ဖို့စိတ်မကူပါဘူးတိုးတော့လည်းပဲသူ့ကိုရှင်ပြန်ပေးကြတယ်အလားတူကျွန်တော်တို့ဆက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ဒီဘာသာရေးထဲမှာလည်းပဲဗုဒ္ဓဘာသာပါထင်ရှားဆုံးထဲမှာတခုပါဝင်ဖြစ်တဲ့ရှင်မဟာသီလဝန္တလည်းပဲချင်းလူမျိုးပါအရှုပ်ချင်းပါဘာကြောင့်လဲလို့ဆိုလို့ရှိရင်သူကိုယ့်ရဲ့ထက်မှာမွေလေးထည့်ပြီးတော့သူ့ကိုကတ်တဲ့အခါကျဥအောင်လို့ပြောတယ်ဥအောင်ဆိုတာဘာကိုပြောတယ်လဲဆိုလို့အရှုပ်ချင်းတဲ့မေ့ကြည့်ပါလတ်လို့ရှိရင်ဘာကိုပြောတယ်လဲဆိုတာသို့တော်လည်းပဲသူ့ကိုမွန်လူမျိုးလို့သတ်မှတ်ကြပါတယ်ဒီကဲတော့ချင်းလူမျိုးပါသူရေးခဲ့တဲ့ဒီလိုချိန်မေးဖုံးဆိုတဲ့ကြပြားတွေအများကြီးရှိပါသေးတယ်
ကျွန်တော်တို့စီမှာအဲ့ဒါလေးသူကျွန်တော်တို့ရွတ်နေကြပါနောက်ပြီးတော့ကျွန်တော်တို့ဒီအခုဒီခေတ်သစ်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ခေတ်သစ်တောင်မပြောင်းသေးဘူးပေါ့လေဘိုးမင်းကောင်ဆိုတာသူတို့ချိုးလည်းအခုမိုက်ဘိုးမင်းကောင်ချိုးလဲဟိုတဲ့ကဘူလာရောင်လို့လည်းပြောတယ်ဘုံမင်းအောင်လို့လည်းပြောတယ်တကယ်တော့သူ့နာမည်ကကျွန်တော်တို့ကမိုင်းရောင်လို့ခေါ်တယ်မိုင်းရောင်ဆိုဒီမှာသူကမိုင်းအောင်ဆိုတဲ့ရွာသူကြီးသူတရွာလုံးဆင့်ပြီးတော့ဟိုထဲမှာဘကွေးတိုင်းထဲမှာရှိတယ်သူကအင်္ဂလိပ်ကိုတော်လှန်ခဲ့တဲ့တကယ်ထောက်တော်လှန်ခဲ့တယ်လူသူဟာဒေါ်စုရဲ့အဖေပါအဲ့ဒါဒေါ်ဥဖနဲ့ဒေါ်စုအဖေအဲ့ဒါဥဖဘုံကျုပ်အောင်ဆောင်ဟာဖြစ်ရင်ဟိုတဲ့အစ်စ်ဖြစ်သူဟောတဲ့စစ်ဖြစ်သွားပါပြီသူကပါတယ်တကယ်ချင်းစစ်ပါအဲ့ဒါကြောင့်ကျွန်တော်အခုဆိုလိုတဲ့အဓိပ္ပာယ်ကတော့ဘာလဲလို့ဆိုလို့ရှိရင်တင်မောင်ဦးဒီသူ့ရဲ့ကိုကျိုးမဖက်ဖက်နဲ့သူဒီလောက်ခဲ့တယ်လို့ပဲကျွန်တော်တို့ဒီမှာရှိတဲ့နိုင်ငံရေးသမားတွေကိုလည်းပဲကျွန်တော်တို့ကသူတို့ရဲ့ကိုကျိုးမဖက်ဖက်နဲ့လှုပ်ချင်ပါတယ်လှုပ်ပါလို့ပြောချင်ပါတယ်ဘိုးချုပ်အောင်ဆကသူမကြဆုံးပြီသူဘာပြောခဲ့လဲဆိုလို့ရှိရင်သူ့တောက်ကွဲမှာအာနာတွေလူနေကြလို့ခင်ဗျားတို့ဒီလိုသာလှုပ်လို့ရှိရင်ဒီနိုင်ငံကြီးကဘာနိုင်ငံဖြစ်သွားမယ်နောက်ပြီးတော့ကျုပ်ကတော့ဘိုးတွေမလုပ်နိုင်ငံရေးမလုပ်တော့ဘူးစာပဲရေးစားတော့မှပြောတယ်အဲ့ဒီလိုမဖြစ်ရအောင်ကျွန်တော်တို့ဒီကူတက်ညီလက်ညီနဲ့ဒီစစ်အစိုးရကိုကျွန်တော်တို့ကဝိုင်းပြီးတော့မှကျွန်တော်တို့ကကိုကျုပ်မဖက်ဖက်နဲ့တိုက်ကြစို့ပြီးလို့ရှိရင်ကျွန်တော်တို့ဟာဒီတိုက်စစ် standing army ရှိလို့ရှိရင်ကျွန်တော်တို့အတွက်တော်တော်လေးကိုဒုက္ခပေးမယ်အဲ့ဒါကြောင့် standing army မရှိဘဲနဲ့ citizen army နဲ့ကျွန်တော်တို့ပြီးလို့ကြစို့နောက်ပြီးလို့ရှိရင်လည်းပဲအားတော့ကစဉ်းစားဖို့ကတော့ဘာလဲစဉ်းစားကြည့်လဲဆိုလို့ရှိရင်ကျွန်တော်တို့ဗမာပြည်ကြီးဟာဒီ frontier areas တွေကိုတကားတဲ့နိုင်ငံတွေကအတိမပြုတ်ပြီးတော့မှတကယ် Switzerland of Asia တကယ်အတိအကျဂျာနေနိုင်ငံကြီးဖြစ်အောင်လည်းပဲလုပ်ကြပါလို့ကျွန်တော်ဒါစဉ်းစားဖို့ပြီးချင်ပါတယ်အဲ့ဒါကြောင့်ကျွန်တော်ဒီနေ့ဆလိုက်တင်မှာနေ့မှာတက်ရောက်လာကြတဲ့ပုဂ္ဂိုလ်များကိုကျေးဇူးတင်ပါတယ်သူ့လိုပဲကျွန်တော်တို့ဒီခါနဲ့ကိုကျိုးမဖက်ဖက်နဲ့ဒီလိုတိုင်းပြည်ကျိုးကိုဆောင်ရွက်ဖို့ရအားလုံးကြိုးစားကြပါစို့လို့ကျွန်တော်ပြောရင်းကနေပြီးတော့မှဒီကုန်းချုပ်ပါတယ်ခင်ဗျာမိခွန်းပြောကြားပေးပါတော့1940ခုနှစ်ကျောင်းသားကောင်းဆောင်ပေါမောက္ခဒေါက်တာဆလိုင်းထွန်းတန်းအားအထူးကျေးဇူးတင်ရှိပါတယ်ရှင်အခမ်းအနားစီစဉ်ရှေ့အရတဝက်လွှာဖတ်ကြားပေးပါရန်အတွက်မြန်မာနိုင်ငံအလုတ်သမားတပ်ပေါင်းစုမှကိုယ်စားလှယ်အားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါဗျာအခုလိုစလိုင်းတင်မောင်46နှစ်နှစ်ပတ်လည်နေ့မှာဒီအတိုင်းနှစ်ပတ်လည်နေ့မှာအခုလိုမြန်မာနိုင်ငံလူသမားသမဂ္ဂမြန်မာနိုင်ငံလူသမားတပ်ပေါင်းစုကိုစားဒီကွန်ပျူတာဝင်လာဖတ်ကြားခွင့်ရတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ချင်းမျိုးသားအာဇာနည်ကျောင်းသားကောင်းဆောင်စလိုင်းတင်မောင်ဦးကြာဆုံးခဲ့သည့်46နှစ်မြောက်အာဇာနည်နေ့အထိမ်းအမှတ်အခမ်းအနားသို့မြန်မာနိုင်ငံအလုသမားတပ်ပေါင်းစုမှပေးပို့သောဂုဏ်ပြုသဝဏ်လွှာရက်စွဲ2022ခုနှစ်ဇွန်လ26ရက်နေ့ယနေ့ကျရောက်သော2022ဇွန်လ26ရက်နေ့သည်ချင်းမျိုးသားအာဇာနည်ကျောင်းသားကောင်းဆောင်စလိုင်းတင်မောင်ဦးကြာဆုံးခဲ့သည့်46နှစ်မြောက်အာဇာနည်နေ့ဖြစ်ပါသဖြင့်ကျွန်တော်တို့မြန်မာနိုင်ငံအလုသမားတပ်ပေါင်းစုကပြည်ထောင်စုတဝန်းလုံးရှိရဟန်းရှင်လူတိုင်းသားပြည်သူလူထုတရားလုံးနဲ့အတူဥညွတ်အလေးပြုပါကြောင်းဂုဏ်ပြုသဝဏ်လွှာပေးပို့တာအပ်ပါသည်နှစ်တောင်သားကောင်းဆောင်စလိုင်းတင်မောင်ဦးသည်ရန်ကုန်တက္ကသိုလ်တွင်တတဗေဒအထူးပြုတတိယနှစ်ထိပညာသင်ကြားခဲ့သည်1969ခုနှစ်ရှစ်တောင်အာရှအားသာပြိုင်ပွဲကျောင်းသားလှူရှားမှုတွင်၎င်း1980ပြည့်နှစ်ရန်ကုန်တက္ကသိုလ်ရွှေတုကျောင်းသားလှူရှားမှုတွင်၎င်းဥဆောင်ပါဝင်ခဲ့သည်
စစ်အာဏာရှင်စန့်ကျင်ရေးကျောင်းသားလှုပ်ရှားမှုများတွင်တက်ကြွစွာပါဝင်ဥဆောင်ပါဝင်ခဲ့မှုကြောင့်1982ခုနှစ်တွင်အေးစိန်အကျဉ်းထောင်တွင်ဖမ်းဆီးထိန်းသိမ်းခံခဲ့ရပြီး1984ခုနှစ်တွင်ထောင်မှလွတ်မြောက်ခဲ့သည်။၃ကျောင်းသားကောင်းဆောင်စိုင်းတင်မောင်ဦးသည်1984ခုနှစ်ဇွန်လ6ရက်နေ့ဂျွန်စစ်လူသမားရေးခင်းတွင်ကျောင်းသားများဦးအောင်ပါဝင်ရေးကိုတက်ကြွစွာဦးဆောင်လှုပ်ရှားခဲ့သည်1984ခုနှစ်ဒီဇင်ဘာလ9ရက်နေ့ဦးသက်ဇာပနရေးခင်းတွင်တက်ကြွစွာဦးဆောင်လှုပ်ရှားခဲ့ပြီးအခြားကျောင်းသားများနှင့်အတူထိုင်းနယ်စပ်သို့ထွက်ပြေးတိမ်းရှောင်ခဲ့သည်စစ်အာဏာရှင်စန့်ကျင်ရေးအတွက်ကျောင်းသားသမဂ္ဂကိုဖွဲ့စည်း၍ဥက္ကဋ္ဌအဖြစ်တာဝန်ယူခဲ့ပြီးနောက်မြေအောက်လှုပ်ရှားမှုနှင့်အတူလူထုတိုက်ပွဲဆင်နွှဲရန်ရန်ကုန်မြို့သို့ပြန်လည်ရောက်ရှိခဲ့သည်1985ဂျွန်စစ်တွင်လူသမားအရေးခင်းနှစ်ပတ်လည်နေ့လှုပ်ရှားမှုတွင်ရွှေတကုံကျောင်းသားအရေးခင်းကိုတက်ကြွစွာဦးဆောင်လှုပ်ရှားခဲ့သည်၄ကျောင်းသားကောင်းဆောင်စိုင်းတင်မောင်ဦးသည်1986ခုနှစ်သခင်ကိုတော်မိုင်းနှစ်တရာပြည့်မွေးနေ့မလ23ရက်နေ့အတွက်မိုင်းရာပြည့်အခမ်းအနားအရေးခင်းလှုပ်ရှားမှုပြင်ဆင်ရန်ကြိုးပမ်းနေစဉ်မတ်လ19ရက်နေ့၌စစ်အာဏာရှင်တို့၏ဖမ်းဆီးခြင်းခံခဲ့ရသည်မဆလာအစိုးရမှစစ်ခုံရုံးဖွဲ့၍အကြီးအကဲနှင့်စစ်ဆေးက1986ခုနှစ်ဧပြီလ12ရက်နေ့တွင်ပေဒံစီရင်ချမှတ်ခဲ့သည်၎င်းနှင့်အတူမိသားစုဝင်အားလုံးဖမ်းဆီးရေးယူခဲ့ရာဖခင်ဖြစ်သူစရိုင်းလာတဲ့နှင့်မိခင်ဖြစ်သူမိုင်နိုင်မြန်တို့ကိုထောင်ဒဏ်9နှစ်ညီမဖြစ်သူမိုင်ပိုပိုတင်ကိုထောင်ဒဏ်9နှစ်ညီဖြစ်သူစရိုင်းလာဆွေကိုထောင်ဒဏ်9နှစ်ပြစ်ဒဏ်အသီးသီးချမှတ်ခဲ့သည်1986ခုနှစ်ဇွန်လ26ရက်နေ့စနေနေ့တွင်အေးစိန်ထောင်၌ကျောင်းသားကောင်းဆောင်စရိုင်းတင်မောင်ဦးကိုကျိုးပေးကွက်မြက်ခဲ့သဖြင့်အာဇာနည်ပိသစွာကြာဆုံးခဲ့သည်ငါချင်းမျိုးသားအာဇာနည်ကျောင်းသားကောင်းဆောင်စရိုင်းတင်မောင်ဦးသည်မြန်မာနိုင်ငံရေးသမိုင်းတွင်တဦးသည်သောကျိုးပေးကွက်မြက်ခံခဲ့ရသည့်အာဇာနည်ကျောင်းသားကောင်းဆောင်ဖြစ်သည်နောက်တစ်ချိန်၌ကျိုးစင်ပေါ်တွင်နောက်ဆုံးအချိန်တွင်ကျိုးစင်ပေါ်၌မင်းတို့ငါခန္ဓာကိုယ်သာတတ်လို့ရမယ်ငါရဲ့ယုံကြည်ချက်နဲ့ဇက်တီချက်တွေကိုဘယ်တော့မှတတ်လို့မရဘူးမင်းတို့စပနက်အောက်မှာငါဘယ်တော့မှဒုံထောက်ဘူးကွာဟု၍အမိုင်းဝင်ကြွကြော်တန်ကိုတိမ့်တိမ့်တုံအောင်ရဲတော့ပြောကြားခဲ့သည်6ယနေ့ချင်းတို့သားအာဇာနည်ကျောင်းသားကောင်းဆောင်စရိုက်တင်မောင်ဦးကြာဆုံးခဲ့သည့်46နှစ်မြောက်အာဇာနည်နေ့တွင်ကျွန်တော်တို့မြန်မာနိုင်ငံအလို့သမားတပ်ပေါင်းစုသည်ဦးညွတ်အလေးပြုရင်းရရတော့အာဇာနည်စရိုက်တင်မောင်ဦးစိတ်ဓာတ်ဖြင့်စစ်အာဏာရှင်စန့်ကျင်ရေးဖက်ဒရယ်ဒီမိုကရေစီပြည်အောင်စုတည်ဆောက်ရေးနမနွေဦးတော်လှန်ရေးကြီးတွင်တိုင်းရင်းသားပြည်သူလူထုနှင့်အတူလက်တွဲတိုက်ပွဲဝင်သားကြပြီဖြစ်ပါကြောင်းလေးနက်စွာတန်ထိတ်ထန်ပြုအပ်ပါသည်မြန်မာနိုင်ငံအလို့သမားတပ်ပေါင်းစုအားလုံးကျေးဇူးတင်ပါတယ်တဝန်လွှာဖတ်ကြားပေးပါတော့မြန်မာနိုင်ငံအလုတ်သမားတပ်ပေါင်းစုမှကိုယ်စားလှယ်အားကျေးဇူးထူးတင်ရှိပါတယ်ရှင်။အစီအစဉ်အရတဝန်လွှာဖတ်ကြားပေးရန်အတွက် Action Committee for Democracy Development မှကိုယ်စားလှယ်အားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်။ Hello ကင်မရာဖွင့်ဖို့အခက်ခဲရှိရာကြောင့်ကင်မရာပိတ်ခွင့်ပြုပါရန်အားလုံးကိုမြတ်တာရက်ခံချင်ပါရှင်အာဇာနည်ကျောင်းသားခေါင်းဆောင်ချင်းတိုင်းရင်းသားစလိုင်းတင်မောင်ဦးနှင့်46နှစ်ပြည့်အထိမ်းအမှတ်တဝန်လွှာ26ရက်6လပိုင်း2020အမှတ်စဉ်1ခက်အဆက်ဆက်စစ်အာဏာရှင်အပါအဝင်အာဏာရှင်စနစ်မှန်သမျှအားအသက်နဲ့ရင်းကစန့်ကျင်ကန့်ကွက်ခဲ့ကြသည့်ပြည်သူရင်သွေးကျောင်းသားကျောင်းသူတို့၏တိုလှန်တက်တိယက်တိအားဘုံညွန့်နိုင်သည့်စံတက်တိရှင်အာဇာနည်စလိုင်းတင်မောင်ဦးအားကျုပ်တို့အလုတ်သမားလေးသမားနိုင်ငံရေးတက်ကြွလှုပ်ရှားသူများတပ်ပေါင်းစုဖြစ်သည့်ဒီမိုကရေစီဖွံ့ဖြိုးတိုးတက်ရေးလှုပ်ရှားဆောင်ရွက်မှုကော်မတီ ACTT ကအလေးပြုအပ်ပါသည်အမှတ်စဉ်နှင့်ယနေ့အချိန်တွင်လည်းစစ်အုပ်စုသည်အာဏာသိမ်းရန်ကြိုးပမ်းရာတွင်ဒေါ်လန်ပြည်သူ14000ကျော်အားဖမ်းဆီးနှိပ်စက်ခဲ့ကြပြီးပြည်သူပေါင်း2000ကျော်အားတပ်ဖြတ်ခဲ့ကြသည်၎င်းပြင်ဖမ်းဆီးခံဒေါ်လန်ပြည်သူရာကျော်ကိုလည်းဒေရန်ပြည်တံများချမှတ်ထားသည်မှတ်စဉ်3
ကျောက်တို့တပ်ပေါင်းစုသည်လူအခွင့်အရေးနှင့် Federal Democracy စံနှုန်းများအားတန်ဖိုးထား၍အာဏာရှင်စနစ်အပြီးတွင်ချုပ်ငြိမ်းရေးအတွက်စတင်တည်ထောင်ခဲ့သည့်2010ခုနှစ်ကစတင်၍အစဉ်တစိုက်ရက်တီတိုက်ပွဲဝင်ခဲ့ကြပါသည်လူအခွင့်အရေးစံနှုန်းများနှင့်ဆန့်ကျင်သည့်ဂျိုးပေးကွက်မြတ်ခြင်းအပါအဝင်ဒေရန်ပေးခြင်းလောက်ရမှန်သမျှအားယနေ့အချိန်ထိဆန့်ကျင်ကန့်ကွက်ပါသည်မဆင်လေးကျုပ်တို့၏ဒေါ်လန်ရေးသည်မြန်မာပြည်တွင်ခက်အဆက်ဆက်ကြုံတွေ့ခဲ့ရသည့်လူအခွင့်အရေးချိုးဖောက်မှုများတွင်ရာဇဝတ်သားများနှင့်၎င်းတို့၏အပေါင်းအပါများကခန်းစားဆန်ဆာရသည့်ပြည်တိုင်ကင်းလွတ်စနစ်ကိုလည်းထောက်ပြပြုပြင်နိုင်ရမည်ဖြစ်သည်စလိုင်းတင်မောင်ဦးအားကျူပဲကွက်မြက်ခဲ့သည့်ဖြစ်ရပ်တွင်အမိန့်ပေးသူကွက်မြက်သူပူပေါင်းပါဝင်သူအစဉ်စဉ်အားထိတ်တန့်သည့်ပြည်တိုင်များချမှတ်ရန်လိုအပ်ပါသည်အမတ်စင်ကစလိုင်းတင်မောင်ဦးအပါဝင်ဒေါ်လာရေးတိုက်ပွဲများတွင်ကြဆုံးခဲ့ရသည့်ကျောင်းသားကျောင်းသူပြည်သူများနှင့်ဒေါ်လာရေးဖို့များအတွက်တရားမျှတမှုနှင့်ကျုပ်တို့ဒေါ်လာရေးကတိဆောက်ရသည့်နိုင်ငံရေးစနစ်အတွင်းတာဝန်ယူမှုတာဝန်ခံမှုအတွက်ဆက်လက်တိုက်ပွဲဝင်သွားကြရန်လေနှိုးဆော်တိုက်တွန်းအပ်ပါသည်အရေးတော်ပုံအောင်ရမည်တရားမျှတမှုရှိရမည်ပြည်တိုင်ကင်းလို့စနစ်ပြတ်သုံးရမည်အလုံးပေါ်ကျေးဇူးတင်ပါရှင်တဝင်လွှာဖတ်ကြားပေးပါတော့ Action Committee for Democracy Development မှကိုယ်စားလှယ်အားကျေးဇူးထူးတင်ရှိပါတယ်ရှင်အစီအစဉ်အရတဝင်လွှာဖတ်ကြားပေးရအတွက်ကျောင်းသားသမဂ္ဂကိုယ်စားလှယ်များကော်မတီ SURC မှကိုယ်စားလှယ်အားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်ဟုတ်ကဲ့ကျောင်းသားသမဂ္ဂကိုယ်စားလှယ်များကော်မတီ SURC 46နှစ်မြောက်စလိုင်းတင်မောင်ဦးနေ့အခမ်းအနားသို့ပေးပို့သောတဝန်လွှာနေ့စွဲ2022ခုနှစ်ဇွန်လ26ရက်လူမျိုးပေါင်းစုံလူဒန်းစားအလွှာပေါင်းစုံ၏လွတ်လပ်ရေးကိုလက်မခံပဲလက်ဝတ်ကြီးအုပ်ချဲလဲလိုသောဖက်စစ်စစ်တပ်သည်1962ခုနှစ်တွင်တိုင်းပြည်အာဏာကိုလက်နက်အားကိုဖြင့်သိမ်းယူခဲ့ပြီးသည့်ချိန်မှစ၍ကျောင်းသားပြည်သူတို့၏စစ်အာဏာရှင်စန့်ကျင်ရေးစန့်ကျင်လှုပ်ရှားမှုများသည်ဖက်စစ်စစ်တပ်အားကြောက်တူးတုန်စေခဲ့သည်ထိုသည်များထဲမှအာဇာနည်ကျောင်းသားကောင်းဆောင်စလိုင်းတင်မောင်ဦးသည်1969ခုနှစ်ကျွန်းဆွယ်အရေးခင်1984ခုနှစ်အလုတ်သမားအရေးခင်နှင့်ဦးတန့်အရေးခင်1986ခုနှစ်မှိုင်းရာပြည့်လူထုရေးတော်ပုံစသောစစ်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုများကိုဦးဆောင်ခဲ့သောကျောင်းသားကောင်းဆောင်တဦးဖြစ်သည်ကျောင်းသားကောင်းဆောင်စလိုင်းတင်မောင်ဦးကို1986ခုနှစ်မတ်လ22ရက်နေ့တွင်ဖမ်းဆီးခဲ့ပြီး1986ခုနှစ်ဇွန်လ26ရက်နေ့တွင်ဗိုလ်နေဝင်းဦးဆောင်သောဖက်စစ်အစိုးရမှကြိုးပေးကွပ်မျက်ခဲ့သည်အာဇာနည်ကျောင်းသားကောင်းဆောင်စလိုင်းတင်မောင်ဦးအားမတရားကြိုးပေးကွပ်မျက်ခဲ့သည်မှာယနေ့ပင်46နှစ်တိုင်ခဲ့ပြီဖြစ်သည်မင်းတို့ငါခန္ဓာကိုယ်ကိုသာတတ်လို့ရမယ်ငါယုံကြည်ချက်နဲ့ယက်တီချက်တွေကိုတော့ဘယ်တော့မှတတ်လို့ရမှာမဟုတ်ဘူးမင်းတို့စစ်ဖက်နဲ့အောက်မှာငါဘယ်တော့မှဒူးထောက်မှာမဟုတ်ဘူးကွာဟုကျောင်းသားကောင်းဆောင်စလိုင်းတင်မောင်ဦးမှကြွေးကြော်ခဲ့သည်နောင်တော်စလိုင်းတင်မောင်ဦး၏ကြွေးကြော်တန်နှင့်စိတ်ဓာတ်ကိုကျောင်းသားလူငယ်များမှလက်ဆင့်ကမ်းတည်ဆောင်လျက်ဒူးမထောက်လက်မမြောက်တိုက်ပွဲဝင်နေသည်မှာယနေ့ຫນွေဦးတော်လှန်ရေးကပင်လျှင်တက်သေးထူလျက်ရှိပါသည်ကျွန်တော်တို့ကျောင်းသားသမဂ္ဂများအနေဖြင့်နောင်တော်စလိုင်းတင်မောင်ဦးအပါအဝင်စစ်အာဏာရှင်စနစ်ကိုဆန့်ကျင်ရင်းကြာဆုံးခဲ့ရသောကျောင်းသားပြည်သူအပေါင်းအားအလေးအနည်းပြုလိုက်ပြီးလူမျိုးပေါင်းစုံလူဒန်းစားလွှာပေါင်းစုံလွတ်မြောက်ရေးရရှိသည့်အထိအဆုံးတိုင်တိုက်ပွဲဝင်သွားမည်ဟုဂတိသစ္စာပြုအပ်ပါသည်မင်းတို့စစ်ဖက်နှံအောက်မှာဘယ်တော့မှဒူးမထောက်ဘူးကွတော်လန်ရေးသစ္စာဖြင့်ကျောင်းသားသမဂ္ဂကိုယ်စားလှယ်များကော်မတီ SURC တဝန်လွှာဖတ်ကြားပေးပါတော့ကျောင်းသားသမဂ္ဂကိုယ်စားလှယ်များကော်မတီမှကိုယ်စားလှယ်အားကျေးဇူးထူးတင်ရှိပါတယ်ရှင်အစီအစဉ်အရတဝန်လွှာဖတ်ကြားပေးရတဲ့အတွက်ရန်ကုန်အခြေစိုက်တက္ကသိုလ်ကျောင်းသားသမဂ္ဂများတက္ကသများရန်ကုန်မှကိုယ်စားလှယ်အားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်
ဟုတ်ကဲ့ပါခင်ဗျဆိုတော့တက်ရောက်လာကြတဲ့ကျွန်တော်ဧည့်သည်တော်များအားလုံးမင်္ဂလာပါကျွန်တော်ကအောင်ပြပါဗျကျွန်တော်ကဒီနေ့ဒီခန်းနာကိုတက္ကသိုလ်များရန်ကုန်ရဲ့ပူဇော်ပြုပြီးတော့တက်ရောက်လာဖြစ်ပါတယ်ဟုတ်ဆိုတော့ကျွန်တော်တို့တက္ကသိုလ်များရန်ကုန်အနေနဲ့ကတော့ဒီနေ့အခမ်းအနားစီကိုတိုက်ရိုက်ကျွန်တော်ဒီတော်ဝင်လာတော့မပေးပို့နိုင်ဘူးပေါ့နော်ဆိုတော့ကျွန်တော်ဒီကျောင်းသားကောင်းဆောင်စလိုင်းတင်မောင်ကြာဆုံးချင်း46နှစ်ပြည့်ထုတ်ပြန်ကြေညာချက်ဆိုပြီးတော့ကျွန်တော်တက္ကသိုလ်များရန်ကုန်ကထုတ်ပြန်ကြေညာရရှိပါတယ်အဲ့ဒီတော့ပဲကျွန်တော်ဒီမှာဖတ်ကြားပါမယ်ခင်ဗျဆိုတော့ဟုတ်ကျောင်းသားကောင်းဆောင်စလိုင်းတင်မောင်ကြာဆုံးချင်း46နှစ်ပြည့်ထုတ်ပြန်ကြေညာချက်အာဏာရှင်များ၏ကြိုးပေးတပ်ဖြတ်မှုကြောင့်ကျောင်းသားကောင်းဆောင်ချင်းမျိုးသားစလိုင်းတင်မောင်ကြာဆုံးခဲ့သည်မှာနှစ်ပေါင်း46နှစ်တိုင်ခဲ့ပြီဖြစ်သည်ရှေးဥစွာစလိုင်းတင်မောင်၏အသက်ဆွန့်ပေးဆက်မှုပေါ်အလေးအမြတ်ပြုအပ်ပါသည်စလိုင်းတင်မောင်သည်1980ပြည့်နှစ်ကျောင်းသားလှုပ်ရှားမှုများတွင်ပါဝင်ခဲ့ကာတပါတီအာဏာရှင်အစစ်အစိုးရကိုစန့်ကျင်တော်လှန်ခဲ့သည်1984ဦးတန့်ဇာပနာရေးခင်1985ကျောင်းသားလှုပ်ရှားမှု1986မိုင်းရပြည်အရေးခင်းတို့တွင်ကျောင်းသားလူနှင့်ပြည်သူလူထုကိုဦးဆောင်မှုပေးခဲ့သူဖြစ်သည်အာဏာရှင်များက၎င်းကိုတေတံအမိန့်ချမှတ်၍အကြမ်းဖက်ဂျိုးပေးတပ်ပြတ်ခါနေသည့်စစ်ဖက်နှက်အောက်တွင်ဒူးမထောက်ဟုဦးတန်းချီက၎င်း၏တိုက်ပွဲဝင်စိတ်ဓာတ်ကိုလက်ဟပြခဲ့သည်ကျောင်းသားအာဇာနည်စလိုင်းတင်မောင်ဦးဆရာနာရှင်တို့၏လက်ချက်ကြောင့်ကြာဆုံးခဲ့ရခြင်း၏အလွန်46နှစ်ပြည့်ကာလတွင်လက်ရှိကျောင်းသားတို့နှင့်ပြည်သူလူထုတရက်လုံးသည်ဆရာနာရှင်စနစ်အမြင့်ပြတ်ချုပ်ငြိမ်းရေးအတွက်ရွရွချွန်ချွန်တော်လှန်တိုက်ပွဲဝင်နေကြသည်စလိုင်းတင်မောင်၏တွင်ရင်များဖြစ်သည့်ချင်းမျိုးသားများအပါအဝင်လူမျိုးပေါင်းစုံပြည်သူလူထုကြီးကလည်းစစ်ကြုံဘဝမှရုံးထွက်ရေးနှင့်နိုင်ငံတော်တည်ဆောက်နိုင်ရေးအတွက်တိုက်ပွဲဝင်ရှုံးကန်နေရဆဲဖြစ်သည်ဆရာနာရှင်တို့သည်လွန်ခဲ့သော46နှစ်ကာလကစလိုင်းတင်မောင်ဦးပေါ်တေတံမိန့်ချကာကျိုးပေးတပ်ဖြတ်ခဲ့တဲ့ကဲ့သို့လက်ရှိမျိုးတော်လှန်ရေးကာလတွင်လည်းကျန်းဖတ်စစ်ကောင်စီသည်လွတ်လပ်ခွင့်အတွက်တိုက်ပွဲဝင်သူအချို့ကိုတေတံအမိန့်ချမှတ်ပြီးကျိုးပေးတပ်ဖြတ်ရန်ပြင်ဆင်နေသည်ပြည်တွင်ပြည်သူလူထုများနိုင်ငံတကာအင်အားစုများကတေတံအမိန့်အကောင့်ထဲပေါ်မှုကိုတားမြစ်နေသည့်ကြားထဲမှာပင်ဖက်စစ်တရုတ်တကန်ဖြင့်တဇွတ်ထိုးလှုပ်ဆောင်နေခြင်းပေါ်မိမိတို့မှလုံးဝဆန့်ကျင်ပြီးပြည်သူလူထုအင်အားဖြင့်မုတ်ချလက်တုပ်ပြန်ပြီးဖြစ်ကြောင်းသိစေရသည်ဒီကုန်းချုပ်အားဖြင့်လွန်ခဲ့သော46နှစ်ကစလိုင်းတင်မောင်ဦးယုံကြည်ခဲ့သောစစ်ဖက်နှက်အောက်တွင်လုံးဝဒူးမထောက်သည့်ခံယူချက်ကိုမြဲမြံစွာဆက်လက်ကင်ဆွဲကာအာဏာရှင်စနစ်ချုပ်ငြိမ်းရေးနိုင်ငံတော်တည်ဆောက်ရေးပန်းနိုင်သို့လူမျိုးပေါင်းစုံအဖိနှိပ်ခံပြီးပြည်သူလူထုတရက်လုံးနှင့်တူတော်လှန်ရေးနီးနာပေါင်းစုံကိုကင်ဆွဲလျက်ဆက်လက်ချီတက်သွားမည်ဖြစ်ကြောင်းထုတ်ပြန်ကြေညာပါသည်မင်းတို့စစ်ဖက်နှက်အောက်မှာငါဘယ်တော့မှဒူးမထောက်ဘူးရန်ကုန်အခြေစိုက်တက္ကသိုလ်ကျောင်းသားတက်မကများတက္ကသိုလ်များရန်ကုန်ကျေးဇူးတင်ပါတယ်ရန်ကုန်အခြေစိုက်တက္ကသိုလ်ကျောင်းသားသမဂ္ဂများ၏စလိုင်းတင်မောင်ဦးနှင့်ထုတ်ပြန်ချက်အားဖတ်ကြားပေးပါတော့ရန်ကုန်အခြေစိုက်တက္ကသိုလ်ကျောင်းသားသမဂ္ဂများကိုယ်စားလှယ်အားကျေးဇူးထူးတင်ရှိပါတယ်ရှင်အခမ်းအနားအစီအစဉ်ကိုအရမိတ်ခွန်းစကားပြောကြားပေးပါရန်အတွက် Federal Law Academy Principal and Legal Aid Network Founder တင်မောင်ဦး A Forgotten Hero of Asia ရေးသားပြုစုသူဦးအောင်ထူးအားအထူးလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်ဟယ်လိုပြန်ကြလားဟုတ်ကြားရဗျအတန်တော့နည်းနည်းတိုးတယ်ဗျဟုတ်ရပြီလားဟုတ်ရပြီဆရာဟုတ်မိတ်ဆွေများကောင်းဆောင်များခင်ဗျာငယ်တငယ်ချင်းလူလိလာပဲတိုက်ဖို့တိုက်ဖက်ကျောင်းသားကောင်းဆောင်စလိုင်းကုတ္တမောခန္ဓာနေ့မှာစကားပြောဝင်ရတဲ့အတွက်ကျေးဇူးတင်ပါတယ်ကုတ္တမောမရှိတော့တဲ့နောက်ပိုင်းမှာယနေ့အချိန်ထိသူတို့ရဲ့ကိုကြီးရင်းသက်ဖွယ်ကျွန်တော်ဆက်ဆံနေဖြစ်တဲ့မန္တလေးအမှုပြုတဲ့ကုတ္တမောဦးမိသားစုဟာဒီကနေ့မှာအလွန်ကိုဝမ်းနည်းနေကြတယ်ဆိုတာသူပြောကြမှာမန္တလေးနဲ့ညီညီမများအားလုံးရဲ့နှလုံးကြည်ကွဲမှုကို
ကိုကြီးကမျှဝေခံစားရင်ဒီနေရာကနေအပိနေတဲ့ပုံပြလိုက်ကိုချစ်ခင်လေးစားတန်ဖိုးထားကြတဲ့အာဇာနည်တွေကောင်းတွေကြာဆုံးပြီးတဲ့နောက်ချီကျူးကြအောင်မိတတ်ကြဝမ်းနေကြဂုဏ်ပြုကြတာတွေဟာတိတ်ကိုကောင်းပါတယ်ဒီနေ့ခန္ဓာမှာလည်းဒီလိုမျိုးအခြေခံကနေချီးကပ်နေကြတာပါခေါင်းဆောင်တချို့ပြောတဲ့အထက်မှာလည်းပါပြီးနေပါပြီသို့တော်လည်းကျွန်တော်အနေနဲ့မတူတဲ့ရှုထောင့်ကနေချက်၃ချက်ကိုမိမောင်းထိုးဆွေးနွေးလိုပါတယ်ပထမဆုံးချက်ကတော့ကိုတင်မောင်ဦးအသက်ဆုံးဆွမ်းဆောင်သွားတဲ့အပေါ်မှာနိုင်ငံရေးရစံထားတဲ့တာပါရှိတယ်ဒါနဲ့ပတ်သက်လို့အထူးဂရုပြုစေချင်တာကတော့စလိုင်းတင်မောင်ဦးကချင်းမျိုးသားစစ်တူဖြစ်ပေမဲ့ချင်းတမျိုးသားတဲ့အတွက်မဟုတ်ဘဲနဲ့ပြည်တော်စုတစ်ခုလုံးအတွက်ကျိုးပန်းဆွမ်းဆောင်ခဲ့တဲ့ပြည်တော်စုအာဇာနည်တာကောင်းတူဖြစ်တယ်ဆိုတဲ့အချက်ပါပဲသူ့အကြောင်းကိုကျွန်တော်ကစာအုပ်ရေးတဲ့အခါမှာမိသားစုနဲ့တိုင်ပင်ပါတယ်စာအုပ်ဖိုးမှာစလိုင်းတင်မောင်ဦးလို့သုံးမိမဲ့ဒီပြည်လုံးလက္ခဏာဆောင်အောင်စလိုင်းကိုတင်မောင်ဦးဆိုတာကိုပို့ပြီးနှစ်သက်ကြောင်ပြောကြလို့အတွင်ပိုင်းတစ်လျှောက်လုံးလို့မှာအဲ့ဒီတိုင်ပဲကိုတင်မောင်ဦးဖြစ်နေသုံးခဲ့ရပါတယ်ကိုတင်မောင်ဦးလို့ပြည်တော်စုလက္ခဏာဆောင်တဲ့အာဇာနည်တာကောင်းမျိုးနောက်တစ်ယောက်ကိုထင်ထင်ရှားရှားတွေ့ဘူးပါတယ်တခြားလည်းရှိရင်ရှိမှာပေါ့လေထင်ထင်ရှားရှားကျွန်တော်ပြောတာပါအဲ့ဒါကတော့ KNU မျိုးသားစီရင်ဥက္ကဋ္ဌကွယ်လွန်သွားပြီဖြစ်တဲ့ဗိုလ်ချုပ်ကြီးစောဘုံမြပါကရင်တော်လန်ရေးဟာကရင်မျိုးသားတို့တခုတည်းအတွက်မဟုတ်ဘဲနဲ့အဖိနှိခံလူမျိုးပေါင်းစုံပြည်သူလူကြီးတရားလုံးအတွက်ဖြစ်တယ်ဆိုပြီးတော့ချင်းလေးကြီးတကောင်လို့ခိန်းနန်ကြီးနဲ့ပြောကြားသွားတဲ့သူ့မိကုန်းကိုဗိုလ်ချုပ်ကြီးစောဘုံမြရဲ့ရဲတောက်မိကုန်းကိုကျွန်တော်နားထောင်ဝင်ရခဲ့ပူပါတယ်အခုလိုအလုံးရေးကြီးတဲ့အချိန်မျိုးမှာပြည်တော်စုစိတ်ဓာတ်နဲ့ယက်တီပြည်တော်စုစိတ်ဓာတ်နဲ့ပြည်တော်စုယက်တီချက်ကိုရှေ့တန်းတင်တဲ့တိုင်းသားကောင်းဆောင်တွေအမြောက်အများနဲ့ထင်ထင်ရှားပေါ်ထွက်လာဖို့စလိုင်းကိုတမောင်ဦးနဲ့ဗိုလ်ကြီးစောကိုများတို့ကိုတာကားပြုပြီးတော့ပန်ကြားလိုပါတယ်ညော်လည်းညော်နေပါတယ်ဒုတိယချက်ကတော့စလိုင်းကိုတမောင်ဦးရဲ့ဆွလွန်မှုတွေကိုယနေ့ခေတ်နိုင်ငံရေးမှာဘာသင်ခန်းစာယူစရာရှိတယ်အဲ့ဒီချက်ဖြစ်ပါတယ်ဆီယနာရှင်စနစ်ကိုပြက်ပြက်သားသားတိုက်မလားအမျိုးသားပြန်လည်တင်းမြတ်ရေးလိုပါလိုနဲ့စီးစပ်ဆွေးနွေးလမ်းကြောင်းကိုရှောက်မလားစလိုင်းကိုတင်မောင်ကတော့ရှင်းပါတယ်ဆီယနာရှင်တွေကိုပြက်ပြက်သားသားဒုမထောက်စရန်တိုက်ရမယ်ဆိုတဲ့လမ်းကြောင်းကိုရှင်းရှင်းလင်းလင်းပြသွားခဲ့ပါအမျိုးသားပြန်လည်တင်းမြတ်ရေးဆိုတာအင်မတန်လှပတဲ့နိုင်ငံရေးဝါဒဖြစ်ပါတယ်လူလူဆွဲဆောင်နိုင်တယ်ငြိမ်းချမ်းစွာအသွင်ကူးပြောင်းမှုကိုအားပေးတဲ့သဘောလည်းရောက်တယ်သို့တော့လူကြီးမင်းများကောင်းဆောင်များအားလုံးစဉ်းစားပါတောင်အာဖရိကကနေစတင်ခဲ့တဲ့အမျိုးသားပြန်လည်တင်းမြတ်ရေးဆိုတာမူရရောလက်တွေ့ရပါလူဟန်ရပါရှင်းတယ်ပြည်မှုကျူးလွန်ခဲ့သူတွေကော်မရှင်ရှိမှလာရောအစစ်ကဝန်ခံထွက်ဆိုအဲ့ဒါလိုမဟုတ်ရင်တော့ပြစ်ပေးယူခဲ့တာပါပဲမြန်မာနိုင်ငံမှာတော့မြို့သားပြန်လည်တင်းမြတ်ရေးဆိုတာဘာလဲလို့ဘယ်သူမှအဓိပ္ပာယ်တိကျမဖွင့်ဆိုနိုင်ခဲ့ဘူးခဏချင်းဒီပါပြည်မှုကျူးလွန်တဲ့သူတွေဒီအတိုင်းလွတ်ထားတာစစ်မှန်တဲ့မြို့သားပြန်လည်တင်းမြတ်ရေးမဟုတ်ပါဘူးပြည်မှုကြီးထက်ကကျူးလွန်ခွင့်ရအောင်နော်ကျူးလွန်ခွင့်ရနိုင်စေဖို့အားပေးတဲ့သဘောရောက်ပါတယ်ပြည်မှုကျူးလွန်ပြီးတဲ့နောက်လွတ်ကင်းခွင့်ရနေတဲ့အနေအထား impunity ကိုပံ့ပိုးပေါ်ဆောင်ရောက်တယ်အကျိုးဆက်အနေနဲ့ရိုဟင်ဂျာတွေအပါအဝင်တိုင်းရင်းသားပေါင်းစုံလူလူကြီးတွေအကြီးအကျယ်ခံရစေဆိုတာအားလုံးမြင်ပါပဲအခုနောက်ဆုံးမှာဒေါ်အောင်ဆန်းစုကြည်အပါအဝင် NLD ထိပ်ပိုင်းခေါင်းဆောင်တွေအများစုထောင်ထဲမှာဒုက္ခပေါင်းစုံခံစားနေကြတာကိုတွေ့ရပါတယ်လူသားအစိမ်းလက်လက်ကိုအရှင်လိုက်စားနေတဲ့ဘလူးနဲ့ဘရောမှာမျိုးသားပြန်နေသိမြတ်ရေးလို့မရနိုင်ပါဘူးနိုင်ငံရေးဆိုတာဆွေးနွေးကြမှာပဲဆိုရက်ယူဆဟာဒီမိုစီနိုင်ငံတွေမှာမှန်ပါတယ်
ဒါပေမဲ့ဖက်စစ်စနစ်ဆရာနာရှင်စနစ်ကိုကျင့်သုံးတဲ့နိုင်ငံတွေမှာမမှန်ပါဘူးဟစ်တလာကြည့်မလားပိုးပေါ်လားဆဒမ်ဟူစိန်လားရာဒိုဗန်ကာဒစ်လားအိုစမာဘင်ဒေဒင်လားသူတို့ ਨੇ ဘယ်တော့မှစီးစားဆွေးနွေးလို့မရနိုင်ဘူးအကျိုးမရှိနိုင်ပါဘူးဒီနေ့ကြည့်ပါမြန်မာနိုင်ငံမှာမြေဝင်းနဲ့တန်းရွှေတိုးတက်တောင်ရက်စက်ရန်ကားနေတဲ့မင်းအောင်လှိုင်နဲ့ဆွေးနွေးတဲ့နိုင်ငံရေးဟာဘရောမှမအောင်မြင်နိုင်ဒါကြောင့်ဆီယနာရှင်စနစ်ကိုတိုက်ပွဲဝင်ရမှာဆလိုင်းကိုတင်မောင်ဦးလို့တတိရှိတဲ့ပြတ်သားတဲ့အကြောင်းသားကောင်းဆောင်လူထုကောင်းဆောင်နိုင်ငံရေးကောင်းဆောင်တွေထွက်ပေါ်လာဖို့မျှော်လင့်ပါတယ်ဒီကနေ့ generation Z လူငယ်တွေကလည်းဒီလမ်းကြောင်းကိုရှောက်နေကြတယ်ကျွန်တော်နားလည်တံမိုးထားပါတယ်တတိယချက်ကတော့ဥပဒေစိုးမိုးရေးအခြေခံကနေလက်ရှိမျက်မှောက်နဲ့အနာဂတ်ဖက်ဒရယ်ပြည်အောင်စုအတွက်ဘာကိုဦးစားပေးအုံမြင့်ချက်ဆောင်ရွက်တင်တယ်လဲဆိုတဲ့အချက်ပါပဲအဲ့ဒါကတော့တရားစီရင်ရေးပါကုတမောင်ဦးကိုမတရားစီရင်ပြီးတေတံချမှအဆုံးစီရင်ခဲ့တာဖြစ်ပါတယ်ကုတမောင်ဦးကိုမတရားစီရင်ပြီးတော့တေတံချမှအဆုံးစီရင်ခဲ့တာဖြစ်ပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာတေတံကိုဖျက်ပစ်ဖို့တော့မတင်သေးပါဘူးအီရန်နိုင်ငံမှာဆာဒမ်ဟူစိန်ကိုပြည်တွင်းတရားရုံးကနေတေတံပေးစီရင်ခဲ့တယ်မဝေးလာတဲ့ကာလမှာမင်းအွန်လိုင်းကိုလည်းအလားတူစီရင်ကိုထားရပါဦးမယ်မြန်မာနိုင်ငံအတွက်တင့်တော်တဲ့ဖက်ဒရယ်စနစ်မှာတေတံအပေါ်ယူကန်စီမင်းအာဏာကိုဘယ်တရားရုံးမှာအမြင့်ဆုံးကျင့်သုံးခွင့်ပြုမလဲမြန်မာနိုင်ငံအတွက်တင့်တော်တဲ့ဖက်ဒရယ်စနစ်ဟာတိုင်းရင်းသားပြည်နယ်တွေမှာအချုပ်အခြာအာဏာပိုင်တဲ့စနစ်ဖြစ်ပါတယ်ပြည်နယ်များအားလုံးရဲ့အကျိုးစီးပွားအတွက်ဖက်ဒရယ်ပြည်အောင်စုအဆင့်ကိုလွှဲအပ်ကျင့်သုံးခွင့်ပေးလိုက်တဲ့အခွင့်အာဏာတချို့ကလွှဲရင်ကျန်အာဏာအားလုံးကိုပြည်နယ်တွေမှာထားရှိကျင့်သုံးတဲ့စနစ်မျိုးဖြစ်ဖို့လိုပါလိမ့်မယ်ဒီအခြေခံကနေဖက်ဒရယ်ပြည်အောင်စုတရားလွှတ်တော်ချုပ်ကိုအာဏာတချို့လွှဲအပ်ပေးပြီးဒေသစီရင်ပိုင်ခွင့်အာဏာပါဝင်ကျန်အာဏာအားလုံးကိုပြည်နယ်တရားရုံးချုပ်တွေမှာအမြင့်ဆုံးထားရှိကျင့်သုံးနေပါတယ်မိတ်ဆွေများကောင်းဆောင်များလူကြီးမင်းများခဏကြေချစဉ်းစားပါဆလိုင်းကိုတင်မောင်ဦးရဲ့ကံကြမ္မာမျိုးကိုယနေ့အချိန်မှာကိုဖြိုးစရာတော်နဲ့ကျောင်းသားကောင်းဆောင်ကိုကျင်မီတို့ရင်ဆိုင်နေကြရပါပြီနေဝင်းကဆလိုင်းတင်မောင်ဦးကိုရှင်းလိုက်တာတစ်ဖက်ကသူ့အာဏာတည်မြဲရေးကိုထိထိရောက်ချင်းကြောက်နိုင်စွမ်းရှိတဲ့ကိုတင်မောင်ဦးကိုကြောက်လို့ဖြစ်တယ်အခြားတစ်ဖက်ကနေကျောင်းသားအလုပ်သမားနဲ့လူလှုပ်ရှားမှုတစ်ခုလုံးငြိမ်သွားအောင်နေဝင်းကအကြောက်တရားဖန်တီးတဲ့အနေနဲ့တည်တံပေးလိုက်တာအခုကိုကျင်မီနဲ့ကိုဖြိုးစရာတော်လို့အလားတူကံကြမ္မာမျိုးကြုံတွေ့နေရပြီတည်တံကိုအတီးပြုတ်လိုက်ပြီကိုတင်မောင်ဦးလို့လက်တွေ့ကွန်မြတ်ချင်းမခံရအောင်သူတို့နှစ်ဦးလုံးမြောက်ရေးအတွက်စစ်အာဏာရှင်စနစ်ကိုဆန့်ကျင်တဲ့အင်အားစုတွေအားလုံးဝိုင်းဝန်းကြိုးပမ်းကြဖို့အထူးမြတ်တာရက်ခံပါဖက်ဒရယ်ဒီမိုကရေစီပြည်ညင်မှာကောင်းမွန်တဲ့အခြေခံမူတချို့ပါရှိပေမဲ့တရားစီရင်နဲ့ပတ်သက်တဲ့မူတွေဟာပုံမှန်လည်းပြောရရင်တပီတော်စနစ်ဖြစ်နေရုံကဝေဝါးလွန်းနေလွတ်လပ်ဘယ်မလိုက်ထမဲ့ပြီးတော့လိုအပ်တဲ့ရင်းမြစ်တွေဖြည့်ဆည်းပေးခြင်းခံရတဲ့တရားစီရင်အတွက်တိကျတဲ့အခြေခံမူတွေဘာမှမပါဘူးလို့ပုံမှန်လည်းထောက်ပြလိုပါတယ်ဖက်ဒရယ်ဒီမိုကရေစီပြည်ညင်ကိုပဲအဓိကထားပြီးရှေ့ဆက်သွားရင်များများပေါ်ဆောင်နေလေတိုင်းသားပြည်နယ်တွေနဲ့ပြဿနာများများတွေ့လေဖြစ်လိမ့်မယ်။ဒါကြောင့်ဖက်ဒရယ်ဒီမိုကရေစီပြည်ညင်အဆင့်ကနေဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေအဆင့်ကိုတက်ဥပဒေစိုးမိုးရေးအခြေခံကိုတကယ်တမ်းချမှတ်ကျင့်သုံးပြီးမျိုးဦးဒေါ်လာရေးကိုအချိန်မြင့်စစ်ကောင်စီကိုပြတ်တိုက်မင်းအွန်လိုင်းကိုတည်တံစီရင်နိုင်မှုလူတွေကလက်တွဲသိမ့်ပြီဖြစ်ကြောင်းတင်ပြရင်းနဲ့နေကုန်းချုပ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်မိခွန်းစကားပြောကြားပေးပါတော့ Federal Law Academy Principal and Legal Aid Network Founder တင်မောင်ဦး A Forgotten Hero of Asia ရေးသားပြုစုသူဦးအောင်ထူအားကျေးဇူးအထူးတင်ရှိပါတယ်ရှင်အခမ်းအနားစီစဉ်30အရမိခွန်းစကားပြောကြားပေးပါရန်
အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံအထွေထွေအတွင်းရေးမှူးနော်ဆက်ဆက်အားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်အားလုံးမင်္ဂလာပါ46နှစ်ပြည့် slide တင်မဦးနေ့အခမ်းအနားတက်ရောက်ပါဝင်သောအမျိုးသမီးကောင်းဆောင်မျိုးသားကောင်းဆောင်များအားလုံးကိုမင်္ဂလာပါလို့ပြောကြားချင်ပါတယ်ဆက်လက်ပြီးတော့ကျွန်မဒီကနေ့မိန့်ခွန်းပြောသွားဖို့ဖိတ်ကြားပေးတယ်မြန်မာနိုင်ငံလုံးဆိုင်ရာခြေကျောင်းသားသမဂ္ဂအဖွဲ့ကိုလည်းအထူးကျေးဇူးတင်ပါတယ်ကျွန်မအနေနဲ့slide တင်မဦးအကြောင်းရဲ့သူ့ရဲ့ယုံကြည်ချက်ရဲ့သူ့ရဲ့စိတ်ဓာတ်ရက်ခိုင်မာမှုတွေတတိရဲရင်မှုတွေကိုကျမတို့ဆရာဦးအောင်ထူထော်ဝေတဲ့စာထဲမှာရောကျမတို့လူကြီးကောင်းဆောင်တွေမျှဝေတဲ့ထဲမှာရောကျမတို့အကြောင်းသားချစ်ချစ်ဖလှယ်မှုတွေကြားထဲမှာကြာတိလေးလာခဲ့ရတယ်သူ့ရဲ့လောက်ရက်တွေသူ့ရဲ့တက်ကြွလှုပ်ရှားမှုတွေကကျမတို့ရှေ့ကောင်းဆောင်တွေအများကြီးပြောခဲ့တယ်လို့ပဲကျမတို့မြန်မာနိုင်ငံတနိုင်ငံလုံးအတွက်ရက်တည်ပြီးတော့အသက်ဆုပ်တဲ့ခေါင်းဆောင်တူဖြစ်ပါတယ်ကျမတို့အင်မတာမလေးစားဂုဏ်ယူတဲ့ခေါင်းဆောင်တူဖြစ်ပါတယ်စလိုက်တင်မဦးဒီ1986မတ်လ22ရက်နေ့မှာဖန်စီပြီးတော့ဇွန်လ26ရက်နေ့မှာဦးနေဝင်းဦးဆောင်တဲ့ဖက်စစ်ခေါင်းဆောင်အနေနဲ့ဖက်စစ်အဖွဲ့အနေနဲ့ကြိုးပေးကိုမြက်ခံရတဲ့ကျောင်းသားခေါင်းဆောင်တူဖြစ်တယ်အချိန်မှာဆိုရင်လည်းသူ့အသက်က25နှစ်ရှိသေးတဲ့အကြောင်းသားတူဖြစ်တယ်ဆိုတဲ့ဟာမျိုးလည်းကျမတို့သိခဲ့ရတယ်မြန်မာနိုင်ငံအတွင်းမှာလည်းပထမဆုံးအသက်ငယ်ဆုံးကျိုးပိကိုမြက်ခံရတဲ့အကြောင်းသားခေါင်းဆောင်တူလည်းဖြစ်ပါတယ် slide တင်မှာဦးဒီစီအာနာရှင်တွေကိုလွယ်နဲ့အညံ့မခံအရှုံးမပေးတတ်တဲ့ခေါင်းဆောင်တူဖြစ်တယ်လို့ကျိုးပိကိုမြက်တပ်ဖြတ်လိုက်ပြီးမြဲစီအာနာရှင်တွေကသူ့ရဲ့ခန္ဓာကိုယ်ကိုသာတပ်ဖြတ်နိုင်ခဲ့ပြီးတော့တရားမျှတမှုကိုလိုလားတဲ့သူ့ရဲ့စိတ်ဓာတ်သူ့ရဲ့ယုံကြည်ချက်သူ့ရဲ့ယက်တီချက်ကိုတော့တပ်ဖြတ်နိုင်ခြင်းမရှိခဲ့တာကိုကျမတို့တွေ့ရတယ်။ဒါကြောင့်ကျမတို့ရဲစွာတတိယုံကြည်ချက်တွေအခုထိကျမတို့သူ့ရဲ့တမိုင်းတွေကြာရင်နေပြီးတော့သူ့ရဲ့စကလုံးတွေကရှင်တာနေတဲ့အာဇာနည်ကောင်းဆောင်တူဖြစ်ပါတယ်။ကျမတို့မြန်မာနိုင်ငံမှာခေတ်အဆက်ဆက်ဆရာနာရှေအောက်မှာပဋိပက္ခများစွာရေးဆိုင်ကြုံတွေ့ဖြတ်သားနေခဲ့ရတယ်။လွတ်လပ်မှုတရားမျှတမှုတန်းတူညီမျှမှုရရှိရာအတွက်ခုခါတော်လာတိုက်ပွဲဝင်နေကြတဲ့သူတွေအားလုံးလည်းအသက်တွေပေးဆက်ခဲ့ရတယ်။ဒါအပြင်ယနေ့ချီထိကြမ်းကြုတ်စွာကျောင်းသူကျောင်းသားများနဲ့အပြစ်မဲ့ပြည်သူများစွာကိုအကြမ်းဖက်ဖိနှိပ်တပ်ဖြတ်မိရှုနှိမ်နစ်ဖြိုခွဲခံနေရဆဲဖြစ်ပါတယ်။ဒီလိုဆိုးရွားသောရာဇဝတ်မှုများကိုရည်ရွယ်ချက်ရှိကျူးလွန်နေကြသူကျူးလွန်စေရာစီစဉ်ညွှန်ကြားသူအမိတ်ပေးစေခိုင်းသူအားလုံးကိုယနေ့ချီထိတစုံတဦးမှအပြစ်ပေးရေးယူနိုင်ခြင်းမရှိသေးပါဘူး။ဒါကြောင့်ကျမတို့ကျူးလွန်ခဲ့တဲ့ကျမတို့သူတို့ကျူးလွန်ခဲ့တဲ့ပြစ်မှုတွေအတွက်ပြစ်ဒဏ်ကင်းလွတ်ခွင့်ရရှိနေမယ်ဆိုရင်အပြစ်ပေးရေးယူနိုင်ခြင်းတွေမရှိနေဘူးဆိုရင်ကျမတို့ရဲ့တားဆီးမြစ်ဆက်လာမယ့်အနာဂတ်မျိုးဆက်တွေများလဲဒီလိုဆရာနာရှင်စနစ်အောက်မှာအလားတူရက်စက်ကြမ်းကြုတ်မှုများစွာကိုရင်ဆိုင်ခံစားနေရအောင်မှာဖြစ်တယ်။ဒါကြောင့်ကျမတို့ဆရာနာရှင်စနစ်အဆုတ်တရင်းနဲ့ဒီလိုရက်စက်စွာရာဇဝတ်မှုတွေကျူးလွန်သူတွေထပ်မံမကျူးလွန်နိုင်ဖို့အတွက်ကိုကျမတို့ဒီပြည်သူလူထုနဲ့အတူပေါ့နော်တတိရှိရဲရဲဝဝညီညွတ်ညွတ်နဲ့ကျမတို့ကြိုးပမ်းဆောင်ရွက်သွားဖို့လိုပါတယ်ဆရာနာရှင်ဒီလည်းသူတို့အာနာတီမြဲရဲ့အတွက်ကိုလည်းဘာမဆိုလုပ်ရဲတယ်ဆိုပြီးတော့ကြွေးကြော်ထပ်ပြီးသားဖြစ်တယ်ကျမတို့ပြည်သူများကလည်းဒီဆရာနာရှင်အစုတ်တိုက်ရေးကိုစီစီလုံးလုံးစ조사နိုင်မှသာကျမတို့လိုလားတဲ့ဒီဆရာနာရှင်စနစ်အစုတ်တိုက်ရေးနဲ့ကျမတို့ Federal ပြည်ထောင်စုတည်ဆောက်ရေးကိုကျမတို့ရောက်ရှိနိုင်မှာဖြစ်တယ်ကျမတို့အနေနဲ့ယုံကြည်တာကတော့ slide တင်မဦးလို့ဆရာနာရှင်ကိုဒူးမထောက်အညံ့မခံတဲ့စိတ်ဓာတ်များနဲ့ညီညွတ်ပြတတော်လာမယ်ဆိုရင်ဆရာနာရှင်စနစ်ဟာမုတ်ချအစုတ်သားသွားနိုင်မှာဖြစ်ပါတယ်ကျမတို့မျိုးသမီးများဖွဲ့ချုပ်မြန်မာနိုင်ငံအနေနဲ့ဆရာနာရှင်စနစ်အပါအဝင်မိသည့်အာဏာရှင်မဆိုကျမတို့ခြုံငင်းဖို့တန်းတူရေးနဲ့ကိုယ်ပဲပြဋ္ဌာန်းခွင့်ကိုအမှတ်ခံနိုင်တဲ့စစ်မှန်တဲ့Federalပြည်ထောင်စုစနစ်ပေါ်ထွန်းရေးကိုဒီဇိုင်းမမလှုပ်ဆောင်လာခဲ့တာနှစ်ပေါင်း20ကျော်ပြီ
ဆက်လက်ပြီးတော့လည်းမြန်မာနိုင်ငံမှာတန်တူရေးတရားမျှတရေးနဲ့ကိုယ်ပဲပြဋ္ဌာန်းခွင့်ရရှိအောင်ယုံကြည်ချက်ခံယူချက်တူသူများနဲ့အတူလက်တွဲပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်ကျမနိဂုတ်ချုပ်အနေနဲ့ slide တင်မောင်ပြောကြားခဲ့တဲ့ခွန်အားရစေပြီးကျမတို့လူငယ်မျိုးဆက်သစ်တွေအတွက်သင်ခန်းစာအမတ်ရစေမည့်စကားတစ်ခုနဲ့ဆုတ်သက်ချင်ပါတယ်မင်းတို့ငါခန္ဓာကိုယ်သာတတ်လို့ရမယ်ငါရဲ့ယုံကြည်ချက်နဲ့ယက်တီချက်ကိုတော့ဘယ်တော့မှတတ်လို့ရမှာမဟုတ်ဘူးမင်းတို့စစ်ဖနာအောက်မှာငါဘယ်တော့မှဒူးမထောက်ဘူးဆိုတဲ့စကားကိုကြိုးပေးခါနီးစစ်စစ်မှာရဲတောက်တတိပြောင်မြောင်းစွာပြောခဲ့တဲ့ခေါင်းဆောင်တူဖြစ်တယ်သူစကားလုံးဒီကျမတို့အတွက်အင်အားဖြစ်စေတယ်လို့ခွန်အားတတိတွေကိုလက်စစ်ကရတဲ့စကားတစ်ခုလည်းဖြစ်ပါတယ်သူဒီကျမတို့မျိုးဆက်တင်များသင်္ကားစာယူတဲ့အာဇာနည်ခေါင်းဆောင်တူဖြစ်တယ်ကျမတို့ခွန်အားသူရဲ့စကားလုံးအနေဖြင့်ခွန်အားကိုယူပြီးယနေ့ကျမတို့ခုခံတော်လှန်နေတဲ့ဆီယနာရှိအစုပ်တိုင်းရဲ့အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးကိုရဲဝဝပြက်တအတူတကွာစီလုံးနဲ့တိုက်ပွဲဝင်ကြရာတိုက်တိုးရင်ညီကုတ်ချုပ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်မိခွန်ပြောကြားပေးပါတော့အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံမှာအထွေထွေအတွင်းရေးမှူးနော်ဆက်ဆက်အားကျေးဇူးထူးတင်ရှိပါတယ်ရှင်အခမ်းအနားစီစဉ်ဆက်တဲ့အရာတဝဲလွှာဖတ်ကြားပေးရန်အတွက်မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်မှာကိုယ်စားလှယ်အားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါဗျကျွန်တော်ဒီနေ့ပေါ့နော်ဒီအခမ်းအနားကိုကျွန်တော်တို့ဗကသများအဖွဲ့ချုပ်ကနေပြကြပို့ပေးထားတဲ့တုံးလာလေးကိုဖတ်ပြပေးမယ်ကိုယ်စားလှယ်ပါဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ကျောင်းသားကောင်းဆောင်စလိုက်တင်မောင်ဦးကြာဆုံးခြင်း46နှစ်ပြည့်အခမ်းအနားသို့ပေးပို့သောတုံးဝင်လာဆရာနာရှင်စနစ်တိုက်ဖြတ်ရေးဒီမိုကရေစီရေးအတွက်တိုက်ပွဲဝင်ရေးနေဝင်ဖက်စစ်အုပ်စု၏မတရားကျူးပေးကွပ်မျက်မှုကြောင့်နောင်တော်ကျောင်းသားကောင်းဆောင်စလိုက်တင်မောင်ဦးမြင့်မြတ်စွာကြာဆုံးခဲ့သည်မှာယနေ့ဆိုလျှင်46နှစ်ပြည့်ခဲ့ပြီဖြစ်သည်လူရန်စားပေါင်းစုံပြည်သူတရက်လုံး၏ဘုံရန်သူအားနောက်ဆုံးချိန်ထိအလျှော့မပေးအညံ့မခံမဲ့အသက်ဆွန့်ကာပြက်သားတိုက်ပွဲဝင်ခဲ့သောကျောင်းသားအာဇာနည်စလိုက်တင်မောင်ဦးအားကျွန်ုပ်တို့ဗကသများအဖွဲ့ချုပ်မှအလေးအနက်ဂုဏ်ပြုမှတ်တမ်းတင်အပ်ပါသည်ခေတ်ဆက်တွင်ကျောင်းသားပြည်သူတို့အားရဲဆက်တပ်ဖြတ်ကာစစ်ရာဇဝတ်မှုများအားကျူးလွန်ခဲ့သောဖက်စစ်တပ်သည်ယနေ့ຫນွေဦးတော်လှန်ရေးတွင်လည်းဖိနှိပ်ခံလူမျိုးပေါင်းစုံပြည်သူလူထုအားဖိနှိပ်ချုပ်ချယ်မှုနှိပ်စက်တပ်ဖြတ်မှုများကိုနေ့စဉ်ပြုလုပ်ခါရာဇဝတ်မှုများကိုဆက်လက်ကျူးလွန်နေသည်မင်းတို့ငါခန္ဓာကိုယ်ကိုသာတတ်လို့ရမယ်ငါရဲ့ယုံကြည်ချက်နဲ့ယက်တီချက်ကိုတော့ဘယ်တော့မှတတ်လို့မရဘူးမင်းတို့စစ်ဖက်နှက်အောက်ငါဘယ်တော့မှဒုံးမထောက်ဘူးဟုသည့်ចောင်းသားအာဇာနည်စလိုက်တင်မောင်ဦး၏မြင့်မြတ်ဂုံပြောင်သည့်တိုက်ပွဲဝင်စိတ်ဓာတ်ကိုကင်ဆဲကာဘုံရန်သူအားအမြင့်ပြတ်သည့်အထိဆက်လက်တိုက်ပွဲဝင်ရမည်ဖြစ်သည်ထို့ကြောင့်ကျွန်ုပ်တို့ဗကသများဖွဲ့ချုပ်သည်လည်းဆရာနာရှိစနစ်အမြင့်ဖြတ်ရေးအတွက်နောင်တော်ကျောင်းသားကောင်းဆောင်စလိုက်တင်မောင်ဦး၏ရဲဝံ့ပြတ်သားသည့်တိုက်ပွဲဝင်စိတ်ဓာတ်အားဆက်လက်ကင်ဆဲကာဘုံရန်သူအားပြင်းပြထန်ထန်တိုက်ပွဲဝင်သွားမည်ဖြစ်ကြောင်းဂရုသစ္စာပြု၍ဂုဏ်ပြုတော်ဝင်လာပြပို့အပ်ပါသည်ဗဟိုအမှုဆောင်ဖွဲ့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ဟုတ်ကျေးဇူးပါတဝဲလွှာဖတ်ကြားပေးပါတော့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်မှာကိုယ်စားလှယ်အားကျေးဇူးထူးတင်ရှိပါတယ်ရှင်အစီအစဉ်အရတဝဲလွှာဖတ်ကြားပေးပါရန်စိတ်တက္ကသိုလ်တစ်ကျောင်းသားသမဂ္ဂမှကိုယ်စားလှယ်အားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်ဟုတ်ကဲ့ကြားလားဟုတ်ကဲ့အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ကျွန်တော်မိခင်တမကတော့စေတက္ကသိုလ်တက်ကျောင်းသားတမကဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီစေတက္ကသိုလ်တက်ကျောင်းသားတမကဥက္ကဋ္ဌကအင်တာနက်အခက်အခဲရှိနေတဲ့အတွက်ကြောင့်မလို့ဒီတဝန်တော်ကိုဥက္ကဋ္ဌကိုစားကျွန်တော်ဖတ်ကြားခွင့်ပြုပါခင်ဗျာစေတက္ကသိုလ်တက်ကျောင်းသားတမကဘိုးအလုံးမှုဆောင်အဖွဲ့ရက်စွဲ2022ခုနှစ်ဇွန်လ26ရက်46နှစ်မြောက်စလိုင်းတင်မောင်နေ့အခမ်းအနားသို့ပေးပို့သောတဝန်လွှာဆရာနာရှင်များ၏ကြိုးပေးတပ်ဖြတ်မှုကြောင့်ကျောင်းသားကောင်းဆောင်ချင်းမျိုးသားစလိုင်းတင်မောင်ဦးကြာဆုံးခဲ့သည်မှာနှစ်ပေါင်း46နှစ်တိုင်ခဲ့ပြီဖြစ်သည်ရှေးဥစွာစလိုင်းတင်မောင်၏အသက်ဆုံးပေးဆက်မှုအပေါ်
ကျွန်ုပ်တို့မှလေးစားကုန်စွာဖြင့်အလေးအမြတ်ပြုအပ်ပါသည်2022ခုနှစ်ဇွန်လ26ရက်နေ့တွင်ကျောင်းသားကောင်းဆောင်ချင်းမျိုးသားစလိုင်းတမဦးကြာဆုံးခဲ့သည်မှာ46နှစ်တိုင်ခဲ့ပြီဖြစ်သည်စလိုင်းတမဦးသည်1969ခုနှစ်ကျွန်းဆွယ်အားကစားပွဲမှအစချီ၍အာနာရှင်ဖြုတ်ကြရေးကိုစွမ်းစွမ်းတမန်ဦးဆောင်ခဲ့သူတူဖြစ်သည်ထို့ပြင်1980တက္ကသိုလ်အရေးခင်1982ခုနှစ်တမိုင်းဝင်အတွင်းဖြစ်ပွားသောကျောင်းသားလှုပ်ရှားမှုနှင့်1984ခုနှစ်အလုသမားအရေးခင်းတို့တွင်လည်းတက်ကြွပါဝင်လှုပ်ရှားခဲ့သည်1986ခုမတ်လ22ရက်နေ့တွင်ဆက်အာဏာရှင်အုပ်စု၏မတရားဖမ်းဆီးမှုကိုခံခဲ့ရပြီးနောက်စစ်ခုံရုံးတင်၍တေတံချမှတ်ခံခဲ့ရသည်တေတံချမှတ်ခံခဲ့ရတော့လဲနောက်မဆုတ်သောစိတ်ဓာတ်ဖြင့်ချက်ချင်းမသေးလျင်ငါနိုင်သည်ဟုပြောကာယုံကြည်မှုနှင့်ရပ်တည်ချက်ကိုအဆုံးထိမစွန့်လွတ်ခဲ့သူဖြစ်သည်ဆက်အာဏာရှင်တို့မှာကျောင်းသားတို့ကိုဖိမ့်တုံကြောက်၍ဖိနှိပ်လိုသောကြောင့်ကြိုးစင်တင်ခဲ့တော့လဲကျောင်းသားသွေးတဲ့များမှာယနေ့တိုင်ရဲတောက်နေစေຫນွေဦးတော်လှန်ရေးတိုက်ပွဲတွင်ကျောင်းသားသမဂ္ဂအလံမှာတလူလွတ်နေစေဖြစ်သည်ကျောင်းသားကောင်းဆောင်စလိုင်းတင်မောင်ကိုယနေ့တိုင်ဂုံပြုအောင်မေ့လျက်မိမိတို့စိတ်တက်ကတော်တဲ့ကျောင်းသားသမဂ္ဂသည်စလိုင်းတင်မောင်စိတ်တဲ့အတွန်းရှည်အောင်နိုင်ပါစေကြောင်းကြိုးစားဆောင်ရွက်ပါမည်ဟုတန်ဒိဋ္ဌံချမှတ်ကာဆက်အာဏာရှင်စနစ်ကိုအပီးတိုင်တော်လှန်သွားမည်ဖြစ်ပါသည်မင်းတို့ငါခန္ဓာကိုယ်သာတတ်လို့ရမယ်ငါရဲ့ယုံကြည်ချက်နဲ့ယက်တီချက်တွေကိုတော့ဘယ်တော့မှတတ်လို့ရမှာမဟုတ်ဘူးမင်းတို့စစ်ဖက်နောက်ဘယ်တော့မှဒူးမထောက်ဘူးစိတ်တက်ကတော်တဲ့ကျောင်းသားသမဂ္ဂအားလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျာတဝန်လွာဖတ်ကြားပေးပါတော့စေတက္ကသိုလ်တဲ့ကျောင်းသားသမဂ္ဂမှကိုယ်စားလှယ်အားကျေးဇူးထူးတင်ရှိပါတယ်ရှင်အခမ်းအနားစီစဉ်အရတဝန်လွာဖတ်ကြားပေးပါရန်ကချင်ပြည်နယ်ကျောင်းသားသမဂ္ဂများမှကိုယ်စားလှယ်အားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်ဟုတ်ကဲ့ပါ46နှစ်မြောက်စလိုင်းတင်မောင်ဦးနေ့အခမ်းအနားသို့ပေးပို့တော်တဝန်လွာရက်စွဲ2022ခုနှစ်ဇွန်လ26ရက်ခေတ်အဆက်ဆက်အာဏာရှင်ဆန့်ကျင်ရေးနှင့်ဒီမိုကရေစီရေးလှုပ်ရှားမှုတမိုင်းတွင်ကျောင်းသားနောင်တော်များသည်အသက်ကိုပင်ပဓာနမထားဘဲမိမိတို့၏ခိုင်မာသောယုံကြည်ချက်နှင့်ယက်တီချက်ဖြင့်သွေးမြေကျစတေးခံခဲ့ကြသည်ထိုဒီများထဲမှအာဇာနည်ကျောင်းသားကောင်းဆောင်ချင်းကျောင်းသားစလိုင်းတင်မောင်ဦးကျိုးပေးကွမျက်ခံရသည်မှာယနေ့တွင်46နှစ်ပြည့်ခဲ့ပြီဖြစ်သည်လက်ရှိချိန်ထိဖက်စစ်တပ်သည်မိမိတို့အာဏာတည်မြဲရေးအတွက်ကျောင်းသားပြည်သူအပေါင်းအားလူမဆန်စွာတပ်ဖြတ်နေစေဖြစ်သည်တော်လှန်ရေးအတွက်အသက်ပေးလူခဲ့ကြသောအာဇာနည်ကျောင်းသားပြည်သူအပေါင်းကိုမိမိတို့ကချင်ပြည်နယ်ကျောင်းသားသမဂ္ဂများမှအလေးအနည်းပြုပါသည်မင်းတို့စစ်ဖက်အောက်မှာငါဘယ်တော့မှဒူးထောက်မှာမဟုတ်ဘူးကွာဟုကြွေးကြော်ခဲ့တော့နောင်တော်စလိုင်းတင်မောင်ဦး၏ကြွေးကြော်ချက်ကိုကင်ဆွဲကာအာဏာရှင်ကြဆုံးပြီး Federal Democracy ပြည်ထောင်စုတည်ဆောက်နိုင်သည့်အထိအာသွန်ခွန်ဆိုင်ကြိုးစားကြပါစို့ဟုကချင်ပြည်နယ်ကျောင်းသားသမဂ္ဂများမှလေးနက်စွာတိုက်တွန်းအပ်ပါသည်ချုပ်ချယ်ရင်ရုန်းကန်ဖိနှိပ်ရင်တွန်းလှန်တိုက်ပွဲအောင်လံထူကြလွင့်ကြကချင်ပြည်နယ်ကျောင်းသားသမဂ္ဂများကျေးဇူးတင်ပါတယ်တဝန်လွာဖတ်ကြားပေးပါတော့ကချင်ပြည်နယ်ကျောင်းသားသမဂ္ဂများကိုယ်စားလှယ်အားကျေးဇူးထူးတင်ရှိပါတယ်ရှင်အခမ်းအနားစီစဉ်စနစ်အရမိန့်ခွန်းပြောကြားပေးပါရန်အမျိုးသားညီညွတ်ရေးအစိုးရ Federal ပြည်ထောင်စုရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာလမ်မွန်းစခွန်အားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်ဒီနေ့စလိုင်းတင်မောင်ဦးကိုဘူနေဝင်းရဲ့ဖက်စစ်အာဏာရှင်များကကျူးပေးတပ်ဖြတ်ကွပ်မြတ်တဲ့46နှစ်မြောက်အခမ်းအနားမှာတက်ရောက်လာကြတဲ့ပရိသတ်အပေါင်းတို့ခင်ဗျာဒီနေ့ကျွန်တော်တို့ကျင်းပတဲ့စလိုက်တင်မောင်ဦးနေ့ဟာပျော်ရွှင်ပွဲနေ့တစ်နေ့တော့မဟုတ်ပါဘူးဒါပေမဲ့ဂုံယူထိုက်တဲ့နေ့တစ်နေ့ဖြစ်ပါတယ်လေးစားထိုက်တဲ့နေ့တစ်နေ့လေးဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့စလိုက်တင်မောင်ဦးဆိုတာချင်းအမျိုးသား
ကျောင်းသားခေါင်းဆောင်တူဖြစ်ခဲ့ပြီးတော့ကျွန်တော်တို့ချင်းလူမျိုးများအတွက်ထိုက်တန်သောသမိုင်းပေးတာဝန်ကိုထမ်းဆောင်ခဲ့တဲ့ခေါင်းဆောင်ကြီးတူဖြစ်ပါတယ်ထို့အတွက်ကြောင့်သူ့ရဲ့အထိန်အမှတ်ဂုံပြုတ်အောင်မဲ့တဲ့နေ့ကိုကျင်းပတာဂုံယူပွဲကောင်းတဲ့နေ့တစ်နေ့ဖြစ်တယ်ကျွန်တော်ပြောချင်ပါတယ်ဒုတိယအနေနဲ့စလိုက်တင်မောင်ဦးဟာချင်းအမျိုးသားကျောင်းသားတယောက်ဖြစ်ပေမဲ့ချင်းအမျိုးသားကြီးတစ်ခုသေးကိုသာတာဝန်ယူဆောင်ရွက်ခဲ့တဲ့ကျောင်းသားမဟုတ်ပါဘူးပြည်ထောင်စုတဝန်းလုံးမှာရှိတဲ့ရန်ကုန်တက္ကသိုလ်ကျောင်းသားထုကြီးကိုဦးဆောင်ပြီးတော့တနိုင်ငံလုံးအရေးခင်းကိုထိုက်တန်စွာဦးဆောင်နိုင်ခဲ့တဲ့ပြည်ထောင်စုကျောင်းသားခေါင်းဆောင်တူလေးဖြစ်ခဲ့ပါတယ်ထို့အတွက်ကြောင့်သူရဲ့လှုပ်ဆောင်ချက်တွေကိုကျွန်တော်တို့သတိအတိုင်းဒီလိုနေ့မျိုးကျင်းပတာလေးစားထိုက်တဲ့နေ့ဒီနေ့ဖြစ်တယ်လို့ကျွန်တော်ပြောကြားနေခြင်းပဲဖြစ်ပါတယ်စလိုက်တီမောဝရဲ့အထုပါတီတွေသူရဲ့စွမ်းဆောင်ချက်တွေသူ့သမိုင်းကြောင်းတွေကိုကျွန်တော်ထပ်ပြီးမပြောတော့ပါဘူးကျွန်တော်ရှေ့မှာပြောကြားခဲ့တဲ့ခေါင်းဆောင်အသီးသီးကသူ့သမိုင်းကြောင်းတွေကိုပြောခဲ့တယ်သဝင်းလွှဲတွေကိုပေးပြီးတော့ဖတ်ကြားခဲ့ကြတယ်အဲ့ဒီမှာသူ့သမိုင်းကြောင်းအများကြီးပါဝင်ခဲ့ပြီးသားဖြစ်ပါတယ်ဆိုတော့သူ့သမိုင်းကြောင်းအားလုံးကိုကျွန်တော်တို့ခြုံပြီးတော့ကြည့်ပြီဆိုရင်စလိုက်တင်မောင်ဦးဆိုတာမတရားမှုရှိတဲ့နေရာမှာတရားမျှတမှုရှိအောင်တိုက်ပွဲဝင်ခဲ့တဲ့အာဇာနည်ခေါင်းဆောင်တူဖြစ်ပါတယ်ခွဲခြားဆက်ဆံမှုရှိတဲ့နေရာမှာခွဲခြားဆက်ဆံမှုမရှိအောင်တိုက်ပွဲဝင်ခဲ့တဲ့ကျောင်းသားခေါင်းဆောင်တူဖြစ်ပါတယ်ဖိနှိပ်ချုပ်ချယ်မှုရှိတဲ့နေရာမှာဖိနှိပ်ချုပ်ချယ်မှုကိုဘယ်တော့အခါမှအညံ့မခံဘူးဘယ်တော့အခါမှဆုံးမပေးဘူးအန်တုတော်လှန်ရေးမယ်ဆိုတဲ့တော်လှန်ရေးခေါင်းဆောင်တူလေးဖြစ်ပါတယ်ပြီးတော့ကျွန်တော်တို့တိုင်းရင်းသားလူမျိုးပေါင်းစုံတို့ရဲ့တန်းတူညီမျှရေးနဲ့ချစ်ကြည်ရင်းနှီးရေးတွေလည်းတိုက်ပွဲဝင်ခဲ့တဲ့ခေါင်းဆောင်တူဖြစ်ပါတယ်ချင်းမျိုးသားခေါင်းဆောင်တူအနေနဲ့စလိုက်တီမောင်ဦးရဲ့စွမ်းဆောင်ချက်ကိုကျွန်တော်တစ်ချက်လေးတင်ပြချင်ပါတယ်သူက1994-95ပညာသင်နှစ်မှာရန်ကုန်တက္ကသိုလ်မှာရှိတဲ့ချင်းတိုင်းရင်းသားစာပေနဲ့ယဉ်ကျေးမှုကော်မတီရဲ့အထွေထွေအတွင်းမှုတာဝန်ကိုထမ်းဆောင်ခဲ့ပါတယ်အဲဒီကာလတုန်းကဘူနေဝင်းရဲ့အာဏာရှင်ဆိုရကသမိုင်းဝင်ရန်ကုန်တက္ကသိုလ်ကျောင်းသားတမ်းဘက်ကအဆောက်အဦကိုမိုင်းဘုံနဲ့ဖြိုခွဲဖျက်ဆီးပြီးတဲ့နောက်ပိုင်းရန်ကုန်တက္ကသိုလ်တဲ့တကွမြန်မာနိုင်ငံတစ်ဝှမ်းလုံးမှာလွတ်လပ်တဲ့အသင်းအဖွဲ့တွေဖွဲ့စည်းခွင့်မပေးခဲ့ပါဘူးရန်ကုန်တက္ကသိုလ်မှာကျောင်းသားတမ်းဘက်ကတွေကိုလည်းဖွဲ့စည်းခွင့်မပေးပါဘူးရန်ကုန်တက္ကသိုလ်သားမကဘူးတနိုင်ငံလုံးမှာတမ်းဘက်ကတွေဖွဲ့စည်းခွင့်မပေးခဲ့ပါဘူးအဲဒီကာလမှာကျွန်တော်တို့ဖွဲ့စည်းလို့ရတဲ့တခုတည်းသောအဖွဲ့အစည်းကတိုင်းရင်းသားစာပေယဉ်ကျေးမှုကော်မတီဆိုတာလေးပဲရှိပါတယ်အဲ့ဒီတိုင်းရင်းသားစာပေယဉ်ကျေးမှုကော်မတီမှာစလိုက်တင်မောင်ဦးကချင်းတိုင်းရင်းသားစာပေနဲ့ယဉ်ကျေးမှုကော်မတီအထွေထွေအတွင်းမှုဖြစ်တဲ့တာဝန်ထမ်းဆောင်နေတဲ့ချိန်မှာကျွန်တော်တို့ချင်းလူမျိုးဘယ်တော့အခါမှမေ့လို့မရတဲ့ကျွန်တော်တို့ချင်းတမျိုးသားလုံးရဲ့သွေးစည်းညီညွတ်ရေးအုတ်မိကိုသူချက်မှတ်နိုင်ခဲ့ပါတယ်အဲ့ဒါကတော့ဗာလေဆိုတော့ကျွန်တော်တို့ချင်းလူမျိုးတွေဟာဘာသာစကားကွဲပြားမှုရှိတယ်အခေါ်အဝေါ်တွေကွဲပြားမှုရှိတယ်ထို့အတွက်ကြောင့်ချင်းတမျိုးသားလုံးရဲ့အမေနာမရှိမှာတူညီသောတင်ကေတတစ်ခုကျွန်တော်တို့ထားရှိရမယ်ဆိုပြီးတော့သူပြောခဲ့ပါတယ်လှုပ်ရှားမှုလုပ်ခဲ့ပါတယ်အဲ့ဒါကိုကျွန်တော်တို့စလိုက်မိုင်းလှုပ်ရှားမှုလို့ခေါ်ခဲ့ပါတယ်အမျိုးသားအလုံးရဲ့ရှိမှာစလိုက်ဆိုတဲ့ဂုံတိတ်ဂုံပုတ်ကိုကျွန်တော်တို့ထည့်ပြီးတော့အမျိုးသမီးအလုံးရဲ့ရှိမှာမိုင်းဆိုတဲ့ဂုံပုတ်ကိုကျွန်တော်တို့ထည့်ခဲ့ပါတယ်အဲ့ဒီလှုပ်ရှားမှုကိုကျွန်တော်တို့ခဲရောက်တဲ့ခါထိစလိုက်မိုင်းလှုပ်ရှားမှုဆိုပြီးတော့ချင်းတမျိုးသားလုံးရဲ့သွေးစည်းညီညွတ်ရေးကိုစလိုက်မိုင်းစိတ်သက်ဖြစ်နေကျွန်တော်တို့ဖော်ပြခဲ့ပါတယ်အဲ့ဒီတွေးကြောင့်1980ချင်းမဂ္ဂဇင်းမှာမိုင်ဇလတ်မေကနေပြီးတော့ရေးတဲ့ကြပြတစ်ခုထင်းမှာဘလူးဖော်ပြထားတယ်လေဆိုတော့စလိုက်ဆိုတာမွန်မြတ်မေတ္တာတစ္ဆာစိကအာဂတတိစီတိယောက်ျားမိုင်ဆိုတာ
Yalat Twin, Ochin Twedo, Ochin Tisa, Bonsa Gapin, Anaka Muset Tigo, Mui Pua Tansian Payment, Mime Miedwe Pide Subiro, to Yisake Bare. Daha, Slighting Mo Uga General Chin Muta Dugo, Baked Mui Pibare. Two trade Slighting Mo Ugo, Tapipi, Jew baby that note him Habe, General Chin Tayanta Sabine in Jemu Gomati, take a dumia Yangonga Nebiro, Jemong the Rinsama, General Di Negane Sabiro, Chin Lumum Hanye, Name Sima, Amota Alung Yasima, Salaitayame, Amota Midway Name Sima, my Tayame Subro, General Losong and Kebare. General to Uye, a trade Jong Lego, Sebiro, Timpia Quint Beba. Genoa lebe slighting mo usong ye kere. Chin Tayanta Sapine in Jimu Gomati, a trade a twin mutawingo. The Tonguya Sisi, Pinya Tim Nima, Tansong Queen, Yasi Kebare. Edelu Chin Muta, Genoro Kedungaro, Kasaya Lukobare. Chin Tayanta Sapine in Jimu Gomati, a trade twin mutaw, a pinnet, Yueche Candenema, Genomatine Kintanima. Kasaya to you located, Salai rambling Muga, no says Scarpio Yende, a TJ Chede, Twin Mugu, Jusu, Scarpio Kebare. Eddie Dunga Salai rambling Mupio Kede, Skaga, Ngado Tawin you saw ye Kasaya Twin Musura. Take a do, Pew Puisa attain the Kum Hobabu. Salai Timon Udolu, John da Consong, Jusian Porte, a test day be ma, song yet be Darwin you kede. A Myoda Dawungu, Tansong Yame, Nea Pipare, Be Tonsu to one long yet, a Yegu, Tansong Yame, Nea Pipare, Subiro, to Biokebare. Eddie Twitch General, Kasaya Dream Mutawan Tansong de Tanta Soloma, Nado Popo Sasani Lumiau. Chint Muta Lung Yida Maka, Be Tonsu to one long yet Yiguba, Dre Pepiro Dawin, Tansong Pulude, Subra, General, Tusa Kebare. At the Lunet Tonguya Sisse tipping at the into a towway kid, Chin magazine take to Mia Yangoma. Slighting Mong we at Dapongo, Popia nine Pudre, Genoro, Jusa Kebare. The Lunet to a Messima Tuabiro, Genoro, slighting Mong we at Dapong Legu, Don Kebare. Dagu Genoro, Hedan Masida, Swewa Pudapong Saima. Gu you biro, a cook, Genoro yet Chin magazine ma Popia nine data maka. Ako Lujimin Alo, Dine Kanama, Screen Ma, Timpia Tare, Salai Timong ye, Pong Legu, Genoro, the mind doing on, Gabati on, Genoro, Swanson and Kedaha, Genoro, Song Yu Keda Tema, a Ning a Tega, Genoro, a Bill Palo do, Lo Song Mutega, the cook about in Pite, Suda Legu, Geno, Timpia Chimbare. To Eddie Dway, Genoro, Salai my house. Salai my say that, Salai my Hosha Moon do, Genoro, Chin Muta Yida Maka, Be Tong Suit of one lung yet a yigo, Genoro, Yeneti, the side mamma, Tonguya, Kasaya Dream Mubawaka Nebiro, Yeneti, Genoro, the side mamma, Alama Lazatan, Duma Toe and Yamakan stand, Snati, Taipu Winida, Pipare. Dutia Pine in a slightly more Uya, Swans on Mutema, Be Tong Suit of one lung a yigo, Song Kede. Yang Gong Dekatuga, John Da 2G a consong pit, Song Kede, Suda Ligu, General Timpia Chimbare. Do ye Nayu Simbawaka, Tonguya Tose good Junswe, a year king, Tonguya couldn't say, Yang Gong Dekatu Yapi, ye king, Tonguya couldn't say, Sadi ye kindrema, to Nayu de John Da Dione, Bowing Kira, Along at the bay Pipare. Biro Tonguya couldn't say, Uta ye came Majaro, Yang Gong Dekatu. John Da took the Yalungu, tight danda, Usam who pay here, John Da consort to Upine, the Nanga low, the Gabalong, Tinsia, Georgia la Kebare, Tonguya Kunasenga, John La Lutama Yikin, Tonguya Kunasecho, Maya be a Yikin to Male, tight danda, Usam who pay here, do Yabare. Dati Magabu, see Anna since any type ye to it. See Anna since any power, Anna since any man the Miaku type ye to it. Ngado Lu Ayin. Lene can do like hip song here may subiro. To dog who biro, Eddie Kekala dunga parliament ke, Unji chok unune, Bule yado usonde, P2 party net, Pombido,
သူစစ်ပညာတွေတင်ကြခဲ့တာကိုလည်းကျွန်တော်တို့တွေ့ရပါတယ်အဲ့လိုဆွမ်းဆောင်မှုတွေဟာကျွန်တော်တို့ဘီထောင်စုတစ်ခွန်းလုံးအရေးကိုသူတစ်ဆိုင်မှတ်ဆောင်ရွက်ခဲ့တယ်ဆိုတာသင်္ကေတပဲဖြစ်ပါတယ်စလိုက်တင်မောင်ကိုဘူနေဝင်းကဖမ်းဆီးပြီးတော့တရားခွင်မှာတော့မှတရားသဖြင့်တရားစီရင်မှုမပေးခဲ့ပါဘူး3 လအတွင်းမှာသူချက်ချင်းပဲကွပ်မျက်ခဲ့ပါတယ်ကျူပေးခဲ့ပါတယ်ဒါပေမဲ့ဒီလိုသူဆောင်ရွက်ခဲ့တဲ့ဆောင်ရွက်ချက်လေးတွေကသူရဲ့နှုတ်ဆုံးကျူးစင်ပေါ်မှာပြုတ်ခဲ့တဲ့စကားအဲ့ဒီလိုပြုတ်ခဲ့တဲ့ဆိုတာကိုတက်အကြားနာခဲ့တဲ့ကြားသိခဲ့တဲ့သူရဲ့မိတ်ဆွေစလိုက်ဝလ်ထန်ဒေါက်တာဇလိထန်ဒေါက်တာစလိုက်ဇလိထန်တို့သူတို့တို့ရကြားခဲ့ပါတယ်ဒါကူကျွန်တော်တို့ကိုပြန်ပြီးတော့ပြုတ်ခဲ့ပါတယ်ဒါကျွန်တော်တို့နှလုံးသားထဲမှာယနေ့အထိရှင်တန်နေတာဖြစ်ပါတယ်ယနေ့အထိရှင်တန်နေတာဖြစ်ပါတယ်စလိုက်တင်မောင်ပြုတ်ခဲ့တယ်လို့ငါခန္ဓာကိုယ်ပဲမင်းတို့တတ်လို့ရမယ်ငါရဲ့ယုံကြည်ချက်ကိုတတ်လို့မရဘူးသူပြုတ်ခဲ့တယ်သူယုံကြည်ချက်ယနေ့အထိရှင်တန်နေပါတယ်ယနေ့အထိကျွန်တော်တို့တွေရဲ့နှလုံးသားပြီးသူတရက်လုံးရဲ့နှလုံးသားမှာရှင်တန်နေရှိပဲဖြစ်ပါတယ်အဲ့ဒီတွေ့ကြောင့်နောင်တော်ကြီးစလိုက်တင်မောင်ဥတို့လူခေါင်းဆောင်မြတ်ရဲ့ခြေရာကိုကျွန်တော်တို့လိုက်ပြီးတော့စစ်လေးလုံးအကြီးတော်ပုံကို1990မှာကျွန်တော်တို့ဆင်နွှဲခဲ့တာဖြစ်ပါတယ်1996မှာလဲကျောင်းသားအကြီးခင်ဆက်ပြီးတော့ဆောင်ရွက်ယနေ့ຫນွေဥတော်လှန်ရေးမှာဒီတော်လှန်ရေးအားလုံးရဲ့အထွတ်အထိပ်ကိုရောက်နေပါတယ်ဒီယုံကြည်ချက်အထက်ထိပ်ကိုရောက်နေပါတယ်ဒီယုံကြည်တဲ့အတိုင်းပဲစစ်ဖနာအုပ်မှာငါတို့ဘေတော့ခါမှာအညက်မခံရဘူးဆိုတဲ့စိတ်ဓာတ်နဲ့ဒီຫນွေဥတော်လှန်ရေးကိုရှင်းထွေးနေတာဖြစ်ပါတယ်ထို့အတွက်ကြောင့်ယခင်ကတော်လှန်တဲ့တော်လှန်ရေးမျိုးနဲ့ဒီຫນွေဥတော်လှန်ရေးကမတူပါဘူးစစ်အာဏာရှင်စနစ်ကိုကျွန်တော်တို့နီးပေါင်းစုံနဲ့ရင်ဆိုင်ရမယ်အန်တုရမယ်တော်လှန်ရမယ်စကငင်းချမ်းစွာဖြင့်လမ်းမပေါ်မှာခြိတဲ့ဆန္ဒပြတာနဲ့စပဲနောက်ပြီးတော့ CDM လှုပ်ရှားမှုနဲ့ဆက်ပါတယ်အခု PDF ပြည်သူ့ကာကွယ်ရေးပြည်သူ့တော်လှန်ရေးနဲ့လက်နက်ကင်တော်လှန်ရေးနဲ့ကျွန်တော်တို့ဆက်ပြီးတော့ရှင်းနှွေးနေပါတယ် PDF လို့ခေါ်တဲ့ပြည်သူ့ကာကွယ်ရေးတပ်မတော်သားများနဲ့ကျွန်တော်တို့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတီးတွေလည်းခုလက်ချင်းဆက်ပြီးတော့ဒီတော်လှန်ရေးကိုမအောင်မချင်းတိုက်ပွဲဝင်ရမယ်ဆိုပြီးတော့ကျွန်တော်တို့အခုပူပေါင်းနေပါတယ်တော်လှန်ရေးရှင်းနှွေးနေပါတယ်မြန်မာနိုင်ငံတစ်ခုလုံးအတွက်စစ်မျက်နှာပြင်တွေဖွင့်ပြီးတော့ကျွန်တော်တို့စနစ်တကျတော်လှန်နေပါတယ်ထို့အတွက်ကြောင့်ဒီတော်လှန်ရေးကလုံးဝမကြဆုံးစေရဘူးလုံးဝမကြဆုံးရဘူးငါတို့အောင်ကိုအောင်ရမယ်ငါတို့စစ်အာဏာရှင်တွေရဲ့ဖဏအုပ်မှာဘေတော့အခါမှဒူမထောက်ဘူးအညက်မခံဘူးအဆုံးမပေးဘူးဆိုတဲ့စိတ်ဓာတ်နဲ့ယနေ့ငါတို့တော်လှန်ရေးကိုရှင်နှွေးနေတယ်ကိုတင်မောင်ဦးရေစလိုက်တင်မောင်ဦးရေမင်းယုံကြည်တဲ့အတိုင်းငါတို့ယနေ့အထိဆက်ပြီးတော့လုပ်နေပါတယ်ဆိုတာကျွန်တော်ပြောကြရင်းနဲ့နိကုံချုပ်အပ်ပါတယ်အရေးတော်ပုံအောင်ကိုအောင်ရမယ်အရေးတော်ပုံအောင်နေပြီမိခွန်ပြောကြားပေးပါတော့ခါဆာရအထွေထွေအတွင်းရေးမှူးဟာအမျိုးသားညီညွတ်ရေးအစိုးရ Federal ပြည်ထောင်စုရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဆလိုက်လျမုန်းစခေါင်အားကျေးဇူးအထူးတင်ရှိပါတယ်ရှင်အခမ်းအနားစီစဉ်73အရာမြန်မာနိုင်ငံလုံးဆိုင်ရာချင်းကျောင်းသားများသမဂ္ဂ၏ဆလိုက်တင်မောင်ဦးနှင့်ထုတ်ပြန်ချက်အားဖတ်ကြားပေးပါရန်အတွက်ဒေးဗစ်ဝေထာဆန်အားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင် hello အားလုံးပဲမင်္ဂလာပါကျွန်တော် internet အခြေအနေအခက်အခဲကြောင့်ကျွန်တော်ဗီဒီယိုမဖွင့်တော့ပါဘူး46နှစ်ပြည့်စလိုင်းတင်မောင်ဦးနေထုတ်ပြန်ချက် yes 26ရက်2022မင်းတို့ငါခဏကိုတလို့ရမယ်ငါရဲ့ယုံကြည်ချက်နဲ့ယက်တီချက်ကိုတော့ဘယ်တော့မှတလို့ရမှာမဟုတ်ဘူးဟူသောစကားကိုယက်တီချက်ခိုင်မာစွာစိတ်သက်ပြတ်သားစွာယုံကြည်ချက်မြဲမြံစွာခိုင်ဆွဲရင်အိုင်းတင်မောင်သည်
ကျွန်တော်တို့ချင်းတက္ကသိုလ်ကျောင်းသားများ၏ရင်ထဲ၌သာဝရအမြဲရှင်သန်နေမည်ဖြစ်ပါသည်မင်းတို့စစ်ဖက်နှက်အောင်မှာပြတော်မှဒူးမထောက်ဘူးဟုကြုံဝါရင်နောက်ဆုံးအချိန်ထိအာဏာရှင်စနစ်ကိုရဲရဲဝံ့ဝံ့တော်လှန်ခဲ့ပြီးရင်းတို့ဆက်လက်တော်လှန်ကြရန်အသက်ခံနာစတိခံပြီးလမ်းပြသွားခဲ့လေသည်စလိုင်းတင်မောင်ဦးသည်လေးစားဂုဏ်ပြုထိုက်သောစံပြပုဂ္ဂိုလ်ဖြစ်ပြီးသူ၏အနစ်နာခံသောခေါင်းဆောင်စိတ်ဓာတ်ကိုချင်းကျောင်းသားသူတရလုံးကလေးစားအားကျသည်သာမကချင်းမျိုးသားများ၏ခေါင်းဆောင်ပြည်ထောင်စု၏ဖက်ဒရယ်ဒီမိုကရေစီမိရှုတိုင်အဖြစ်ပင်ဖြစ်ပေတော်သည်မိမိတို့ချင်းကျောင်းသားများတမကနှင့်တကွချင်းတမျိုးသားလုံးသည်စလိုင်းတင်မောင်ဦး၏စိတ်ဓာတ်ရဲစွမ်းတတိလေယုံရည်နှလုံးရည်စွန်စားဝင်သောသူရဲကောင်းစိတ်ဓာတ်တို့ကိုဝေးမြူပြီးအာဏာရှင်စနစ်မှန်သမျှကိုတွန်းလှန်ဖြိုဖျက်ကနိုင်ငံရေးတန်းတူမှုရှိသောဖက်ဒရယ်ဒီမိုကရေစီကိုကြမှာကိုဖန်တီးခွင့်ရှိသောပြည်ထောင်စုကိုတည်ဆောက်ကြပါစို့ဟုစလိုင်းတင်မောင်ဦးကိုအောက်မေ့တတိယရင်တိုက်တွန်းအပ်ပါသည်ဗဟိုအလုံးမှုဆောင်ကော်မတီမြန်မာနိုင်ငံလုံးဆိုင်ရာချင်းကျောင်းသားများတမကအားလုံးကျေးဇူးတင်ပါတယ်မြန်မာနိုင်ငံလုံးဆိုင်ရာချင်းကျောင်းသားများတမက၏စလိုက်တင်မောင်ဦးနှင့်ထုတ်ပြန်ချက်အားဖတ်ကြားပေးပါတော့ဒေးဗစ်ဝေထာဆန်အားအထူးကျေးဇူးတင်ရှိပါတယ်ရှင်အခမ်းအနားစီစဉ်14အရကျေးဇူးတင်စကားပြောကြားပေးပါရန်ခကတာအထွေထွေအတွင်းရေးမှူးစလိုင်းထောင်းအားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်ဟုတ်ကဲ့ယနေ့ကြွရောက်လာကြတဲ့ကျွန်တော်တို့ရဲ့ဧည့်သည်တော်ချင်းများဒီအထူးဖိတ်ကြားထားတဲ့စပီကာများအပါအဝင်ဒီချင်းကျောင်းသူကျောင်းသားများအားလုံးမင်္ဂလာပါလို့ဥစွာပနာမပြောကြားလိုပါတယ်ဆိုတော့ဒီနေ့ကျွန်တော်တို့စလိုင်းတင်မောင်ဦးရဲ့46နှစ်ပြည့်ကွန်မြတ်ခံရတဲ့ဒီကျွန်တော်တို့ချင်းကျောင်းသားများတမကအနေနဲ့တော့စလိုင်းတင်မောင်ဦးနှစ်အဖြစ်သတ်မှတ်ခဲ့တဲ့ရက်မှာအားလုံးနဲ့အတူတွေ့ဆုံခွင့်ရတဲ့အတွက်ကြောင့်ထူးကျေးဇူးတင်ကြောင်းဥစွာပြောကြားလိုပါတယ်ပြီးရင်ဒီနေ့မှာစလိုင်းတင်မောင်ဦးစိတ်ဓာတ်ကဲ့သို့စိတ်ဓာတ်ခံယူချက်ရှိပြီးမှဒီတိုင်းပြည်နဲ့လူမျိုးအတွက်အသက်ပေးကြတဲ့ဒီနေဦးတော်လှန်ရေးကရဲဘော်ရဲဘက်ကြဆုံးသောသူရဲကောင်းရဲဘော်ရဲဘက်အားလုံးကိုလည်းလေးစားကြောင်းနဲ့ဒီအလေးပြုလိုပါတယ်ဆိုတော့ဒီရက်မှာကျွန်တော်တို့စလိုင်းတင်မောင်ဦးနှစ်အခမ်းအနားဖြစ်မြောက်ဖို့အတွက်ပါဝင်တက်ရောက်ပေးကြတဲ့ဒီအမျိုးသားညီညွတ်ရေးအစိုးရနိုင်ငံတော်ယာယီသမ္မတဒူဝါလက်ရှိလပါဝင်1940ခုကျောင်းသားခေါင်းဆောင်ရည်စင်းစိုက်ပျိုးရေးတက္ကသိုလ်ရဲ့ပါမုခနဲ့ဒီကျောင်းအုပ်ဟောင်းပေါ့နော်ဒေါက်တာစလိုင်းထွန်းတန်းအရှူရဲ့ဒီအရှူချင်းလူမျိုးတွေရဲ့ဖခင်ကြီးလည်းဖြစ်တယ်လို့သူလည်းဒီအသက်အရွယ်မှာဒီလောက်တက်တက်ကြွကြွနဲ့ပါဝင်ပေးတာအထူးကျေးဇူးတင်ပါတယ်ပြီးရင်ဒီစလိုင်းတင်မောင်ဦးကျောင်းကျွန်တော်တို့အားလုံးသိဖို့ကဘာကသိဖို့ပြန်လဲရေးသားပေးတဲ့ဒီဦးအောင်ထူ Federal Law Academy ကျောင်းအုပ်နဲ့ Legal Aid Network ရဲ့ founder ပေါ်လဲအထူးကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ပြီးရင်ဒီအမျိုးသမီးများဖွဲ့ချုပ်မြန်မာနိုင်ငံရဲ့ထွေထွေတွင်းမှုဖြစ်တဲ့တော့စစ်စစ်အပေါ်လဲအထူးကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ပြီးရင်ဒီမြို့သားညီညွတ်ရေးဆိုရ Federal ပြည်ထောင်စုရေးရာဝန်ကြီးဌာနရဲ့ပြည်ထောင်စုဝန်ကြီးခဆာရရန်ကုန်ရဲ့အထွေထွေတွင်းမှုလဲဖြစ်ခဲ့တဲ့ဒေါက်တာဆလိုင်းလျံဖုံးစခန်းပေါ်လို့လဲအထူးကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ဒါပြင်ဒီညမှာကျွန်တော်တို့ရဲ့ဒီအခမ်းအနားအစီအစဉ်ကို social media နဲ့တဆင့်ကြည့်ရှုပေးတဲ့ပြည်သူပြည်သားအားလုံးဒီပြည်ထောင်စုပွားတိုင်းသားအားလုံးကိုလည်းအထူးကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ဒီတဝန်လွှာတွေပို့ပေးလာကြတဲ့အဖွဲ့အစည်းတည်တည်ကခေါင်းဆောင်များအဖွဲ့အစည်းအားလုံးကိုလည်းအထူးကျေးဇူးတင်ကြောင်းဒီကနေပြောကြားလိုပါတယ်ပြီးရင်ဒီကျွန်တော်တို့ရဲ့ပွဲဖြစ်မြောက်အောင်ဒီပြည်အများစုကြည့်နိုင်အောင်မီဒီယာတွေကနေတဆင့်ထုတ်လွှင့်ပေးတဲ့မီဒီယာအားလုံးအပေါ်ကိုလည်းအထူးကျေးဇူးတင်ကြောင်းဒီမှာဖော်ပြလိုပါတယ်အဓိကအနေနဲ့ GSN မီဒီယာနေကိုကြီးဆောင်ရွက်ပေးတဲ့အတွက်ကြောင့်လည်းအထူးကျေးဇူးတင်ကြောင်းဒီမှာဖော်ပြလိုပါတယ်ပြီးရင်ဒီချင်းကျောင်းသားများမြန်မာနိုင်ငံလုံးဆိုင်ချင်းကျောင်းသားသမဂ္ဂရဲ့ဖွဲ့ဝင်အားလုံး
ပြင်ခုနဆရာဒေါက်တာစလိုက်လျံပုံပြောတယ်လို့ပေါ့အရင်ကခဆရဆိုတဲ့နာမည်နဲ့ရှိခဲ့တယ်အခုလဲဒီခဆရရန်ကုန်မန္တလေးမုံရွာစတဲ့ခဆရတွေလဲကျွန်တော်တို့ဒီမြန်မာနိုင်ငံလုံးဆိုင်ရာချင်းချောင်းသားမြတ်သမဂ္ဂမှာအားလုံးပူးပေါင်းပြီးအတူတကွလက်တွဲဆောင်ရွက်နေပါတယ်ကျွန်တော်တို့တစုတစည်းထဲချင်းအမျိုးသားရည်အတွက်နဲ့ချင်းမဟုတ်တဲ့ဒီပြည်ထောင်စုဖွာတိုင်းသားအားလုံးအတွက်ပါကျွန်တော်တို့ចောင်းသားခွင့်ရအပါအဝင်းဒီမိုကရေစီ Federal အတွက်ကျွန်တော်တို့တိုက်ပွဲဝင်နေပါတယ်နောက်ဆုံးအနေနဲ့ဒီနေ့ကျွန်တော်တို့စလိုင်းတင်မောင်ဦးနေ့အခမ်းအနားကျင်းပတယ်လို့စလိုင်းတင်မောင်ဦးရဲ့စိတ်ဓာတ်ကိုလည်းအားလုံးမှာရှိပြီးဒီမတရားမှုမှန်သမျှဆန့်ကျင်တော်လှန်ပြီးအာဏာရှင်မိသည့်အာဏာရှင်စနစ်မဆိုအဆုံးထိအမြင့်ပြတ်သွားအောင်တိုက်ပွဲဝင်ကြဖို့ဖိတ်ခေါ်လိုပါတယ်ဟိုနောက်ဆုံးသူအော်ခဲ့တဲ့ပြောခဲ့တဲ့အတိုင်းမင်းတို့ငါခန္ဓာကိုယ်ကိုတတ်လို့ရမယ်ဒါပေမဲ့ငါရဲ့ခံယူချက်နဲ့ယက်တီချက်ကိုတတ်လို့မရဘူးဆိုတဲ့အတိုင်းဒီနေ့ဒီချိန်ထိစလိုင်းတင်မောင်ဦးရဲ့ခံယူချက်ယက်တီချက်အတိုင်းကျွန်တော်တို့ချင်းတိုင်းရင်သားចောင်းသူចောင်းသားများအားလုံးအပါဝင်ចောင်းသားចောင်းသူအားလုံးရဲ့စိတ်ဓာတ်ထဲမှာရှင်သန်နေပါတယ်ဆိုတော့ဒီစလိုင်းတင်မောင်ဦးရဲ့စိတ်ဓာတ်ခံယူချက်တိုင်းအားလုံးစိတ်ဓာတ်ထားပြီးမှအာဏာရှင်စနစ်မှန်သမျှအမြင့်ပြတ်ဖြုတ်ချရေးနဲ့ Federal Democracy ပြည်ထောင်စုပေါ်ပေါက်ရေးအတွက်အားလုံးစွမ်းစွမ်းတမန်ကြိုးစားကြပါစို့လို့ဖိတ်ခေါ်ရင်းကျေးဇူးတင်စကားနေ့ကုန်းချုပ်လိုပါတယ်အားလုံးပေါ်ကျေးဇူးတင်ပါတယ်ကျေးဇူးတင်စကားပြောကြားပေးပါတော့မြန်မာနိုင်ငံလုံးဆိုင်ရာချင်းចောင်းသားသမဂ္ဂခကတာအထွေထွေအတွင်းရေးမှူးစလိုင်းထောင်းထောင်းအားအထူးကျေးဇူးတင်ရှိပါတယ်ရှင်အခမ်းအနားစီစဉ်15အရာယနေ့ဇွန်လ26ရက်2022ခုနှစ်တွင်မြန်မာနိုင်ငံလုံးဆိုင်ရာချင်းចောင်းသားသမဂ္ဂမှပြုလုပ်ကျင်းပသော46နှစ်ပြည့်စလိုင်းတမဦးနေ့အခမ်းအနားအောင်မြင်စွာပြီးဆုံးကြောင်းကြေညာအပ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်စီစဉ်ပေးတဲ့ချင်း Student Union ကိုလည်းထူးပဲကျေးဇူးတင်ပါတယ်ထောင်းထောင်းတို့တရေစာတို့ကျေးဇူးပါကြော်ရုပ်ပေးတဲ့သမဒကြီးနဲ့အေတီတို့အားလုံးကိုလည်းကျေးဇူးတင်ပါတယ် Okay thank you ပါအားလုံး good night ပါကျေးဇူးတင်ပါတယ်ဆရာတို့ဆရာမ အားလုံးကျေးဇူးတင်ပါတယ် Ok, alo, mình là bạn chia sẻ lịch trình mà. ဆရာဦးအောင်ထူးလို့အရင်ကျေးဇူးတင်ပါတယ်လို့ဆရာမဆက်ဆဲလေးကျေးဇူးတင်တယ်နော်ဆရာမဆက်ဆဲကျွန်တော်ဝင်လာတာနဲ့နောက်ကျသွားတယ်ဗျာတကယ် sorry ပါအဲ့လိုကျေးဇူးတင်တယ် Master on to Mike Shaw ครับเดินเอาไปจำพนที่ก็เดี๋ยวเราที่ไปก่อนไม่เตรียมเด็ดအားလုံးကျေးဇူးတင်ပါတယ်အားလုံး good night ပါ